Aló, me graba. Aló, me graba. Tenía de ya en channel y le pide ya ni bueno. Y pero la salida ni tribuna ni va. Pero aló, me graba. Pero de ya ya ni le pide tribuna ni le pide. ပေးရလည်းဖြစ်တယ်ကျွန်တော်လည်းနားရလည်းဖြစ်တယ်အဲ့တော့ဒီတပတ်တွင်မှာဖြစ်ပျက်ခဲ့တာတွေပေါ့နော်အထူးသဖြင့်တော့မြဝတီဖြစ်စဉ်ပေါ့နော်ကျွန်တော်ဆွေးနွေးကြတယ်မိကွန်းလေးတွေဖြေကြမယ်ပြီးတော့အမျိုးသားညီလာခံဆိုတဲ့ NGC ကလုပ်တဲ့အကြောင်းအရာလေးပေါ့ဒါနိုင်ငံရေးဖြစ်စဉ်ပေါ့အဲ့ဒါလေးတွေကျွန်တော်တို့ပြောဆိုကြတာပေါ့နော်နိုင်ငံတကာဖြစ်စဉ်ကတော့ဒါအရှိလေပိုင်းမှာတိမာမှုတွေပုံများလာတာပေါ့ဒါကတော့နိုင်ငံတကာဖြစ်စဉ်တော့ဒီဒီအဆင်အဖြစ်စဉ်အကြောင်းမြဝတီကိစ္စနဲ့ပတ်သက်ပြီးတော့ဒါယူရီးယားမှာဆာလှုပ်လှုပ်ခက်ခက်တွေဖြစ်သွားတာပေါ့နော်အဲ့တော့ဒီမြဝတီဖြစ်စဉ်ကအခုပဲစစ်ပွဲကြီးတွေဖြစ်တော့မလားအခုပဲဘုံတွေကျဲတော့မလားဆိုတော့စိတ်ပူပန်မှုတွေဖြစ်ခဲ့ကြတာပေါ့နော်အဲ့တော့အဲ့ဒါကိုအခုထိကတော့အေးကြမ်းကြမ်းနဲ့ဖြစ်အောင်ထိမ့်သိမ်းထားနိုင်သေးတာပေါ့အဲ့တို့ကလည်းတို့စစ်ကြောင်းဒီမြောက်ရီကိုကယ်ဖို့အတွက်စစ်ကြောင်းကြီးတခုထိုးလိုက်ပြီးတော့ကော့ကရိတ်ကိုရောင်းနေပြီကော့ကရိတ်မှာတော်လိုင်းတပ်ဖွဲ့တွေကဖြတ်တောက်ပိတ်ဆို့ထားတာပေါ့အဲ့တော့ဒလို့စေမြောက်ရီမှာရှိတဲ့ဒီစစ်ကောင်စီရဲ့တပ်တွေအလုံးကတော့ကင်းစင်သွားပြီပေါ့အဲ့တော့ဒီနောက်ဆုံးမျိုးစောက်တပ်နေရ95ကထွက်ပြေးလာတဲ့လူကအမှတ်တေသရာအောက်မှာပုံနေရပျောက်နေပြီပေါ့နော်သူတို့အိနေရမှာရောက်နေပြီသူတို့စစ်ကြောင်းများစစ်ကူများလာမလားဆိုပြီးမျောလင်းနေကြတာပေါ့အဲ့တော့ KNU ကတော့ဒါမြဝတီကိုတင်ထားပြီလို့ကြေညာတာပေါ့အဲ့တော့မြဝတီရဲ့အနေထားကဒီ KNU လို့ခေါ်တဲ့ KN National Army ပေါ့နော်အဲ့ဒီ PDF တဖြစ်လေကပဲငကူအတိုင်းမြို့လုံးလုံးကြီးတွေကိုယူထားတာပေါ့အဲ့တော့အဲ့ဒီတွေ့လေသူတို့အပေးယူရှိတဲ့ပုံစံနဲ့မြဝတီမြို့ကိုပုံလာကျဲတာတွေကိုလုံးဘူတာညှိနှိုင်းထားတဲ့အနေထားတစ်ခုတော့ရှိနေတယ်။အဲ့တော့မြောက်တီကပုံမှန်ကုလန်သွားတာမှုတွေတော့ရှိနေတာပေါ့။သူပွဲအပြည့်ကြီးတော့မဟုတ်သေးဘူးပေါ့။ဒါပေမဲ့ KNU ရတော့မြောက်တီကိုရထားပြီးပြီလို့ကြေညာထားပြီးသားပါ။အဲ့တော့ဝေဖန်မှုတွေအများကြီးတော့ရှိတာပေါ့။အဲ့တော့ဒါသူတို့ရဲ့ဒါမြေပြင်အနေထားများအရာအင်အားကြီးထွားမှုပေါ့ကျွန်တော်စိတ်ဝင်စားစရာကောင်းတာကအင်အားကြီးထွားမှုကပတ်စံတဲ့တိုင်းအချိုးကျနေတာအလောကစိတ်ဝင်စားစရာကောင်းတယ်မြဝတီဖြစ်စဉ်ကိုကြည့်ရင်ကျွန်တော်တို့ကပို့ပြီးတော့တရားကြဖို့ကောင်းတဲ့ဖြစ်စဉ်တစ်ခုပဲအခု BGF တွေကအင်အားရှိနေတာအင်အားရှိလို့သူကမြဝတီမှာအခုလိုထိန်းထားနိုင်တာအဲ့ဒီအင်အားပဲလာတယ်ရှုကုတ်ကူကလာတာပဲစီးပွားရေးလုပ်ငန်းကနေလာတာအဲ့လိုသူအလုပ်အဲ့လိုအခွင့်အရေးရဖို့တပါပြီသူဆက်အနာရှင်နဲ့ပေါင်းလိုက်ရတယ်အဲ့ဒီဖြစ်စဉ်ကဘယ်မှာဖြစ်ခဲ့လဲကိုကန့်နေမှာလည်းဖြစ်ထားတယ်ကိုကန်နေလေဆက်နာရှင်နဲ့ပေါင်းလိုက်တဲ့ခါကျကိုကန်မျိုးကနေအင်အားတွေရှိလာပြီးတော့ပြန်ကန်လို့ရတာပေါ့သူနီလကောင်ကလိုက်စာမှလည်းဖြစ်သွားတယ် KIA ကဆက်နာရှင်နဲ့ပေါင်းတာဖြစ်တဲ့အတွက်လိုက်စာဌာနချုပ်ရပါတယ်အဲ့တော့ဆက်နာရှင်နဲ့သူတို့ဘိုင်လက်ထရယ်ထိုးလာတာဖြစ်တော့သူကြောက်စိမ့်တွင်းနေပါတယ်ပေါ့ဒီဖားကန်နေရမှာသူတို့နေရာတွေရလိုက်တော့သူတို့လည်းစီးပွားပွင့်သွားတယ်အဲ့ရတဲ့ဆင်မှာသူတို့ကဒစိတ်ဒီဇိုင်းဒစိတ်ဒီဘိုင်းရကချင်မှာလေဒီဖြစ်ပါဝင်နေတာဖြစ်တဲ့အတွက်တရုတ်စီးပွားရေးလုပ်ငန်းရှင်တွေကသူတို့နဲ့ပတ်သက်ရတော့လေကြောက်ကြောဝင်ငွေတွေရနေတာပေါ့ KNU ကပလိန်ကြီးဘာဝင်ငွေမှမရှိဘူးဘူးသူနဲ့မှလည်းမပေါင်းတော့ပြဿနာဟာအဲ့ဒါအဲ့တော့ဘာမှ PDF ဒီ NUG ကပလိန်ကြီးဘူးသူနဲ့ဘာဝင်ငွေမှမရှိဘူးဘူးသူနဲ့မှမပေါင်းတာမိလိုက်အဲ့တော့
။ဒေါ်ဆန်းစုကြည်အစိုးရကစစ်ကဏ္ဍရှင်နဲ့တပောင်းတယ်။ဒါပေမဲ့ပတ်စံတွေအားလုံးမကဲထုတ်ထားနိုင်ဘူး။အိုးထည်တဲ့ကိုတခုနဲ့ဖွက်ပြေးရတာ။ PGF ကစစ်ကဏ္ဍရှင်နဲ့ပေါင်းလိုက်တယ်။အခုတို့အခိုင်အမာတက်အင်အားနဲ့တို့အင်အားကြီးရှိနေတဲ့အခါဖြစ်တဲ့အခါကျတော့ဟော KNU ကလည်းတို့နဲ့ညှိနှိုင်းရတဲ့အခြေဖြစ်သွားတယ်။ KIA ကစစ်ကဏ္ဍရှင်နဲ့ပေါင်းလိုက်တယ်။သူ့မှာအင်အားတခုရသွားတယ်။အခုတို့အဆင်ပြေသွားတယ်။အေကလည်းဒေါ်ဆန်းစုကြည်အစိုးရလက်ထက်မှာဆရာနာရှင်နဲ့သူကငင်းချင်ရည်တွေလို့အပြစ်ခက်ရစီတွေရုပ်ပြီးသူအင်အားကိုတိစောက်ပြီးစီးပွားရေးလုပ်ငန်းဖောက်ထွက်သွားတယ်။အဲ့တော့ကျွန်တော်တို့ NUG လို့တဖြစ်လဲပေါ့နော် NLD ကဆရာနာရှင်နဲ့ပေါင်းပြီးဘာမှမရဘဲနဲ့ဟုတ်တယ်ကိုတို့ခုနဲ့ထွက်ပြေးခဲ့ရတာ။အဲ့တော့အင်အားမရှိတော့ဆရာနာရှင်နေချေသလိုခံရတာအဲ့တော့88နောက်ပိုင်းမှာရှိတဲ့ဒီတော်လိုင်းသမားတွေခေါ်မှာပေါ့ကျွန်တော်ပြည်တွင်းကအခုသူ90ကျွေးရေကောက်ပွဲရလဲအုပ်စုတွေပေါ့သူတို့ကတကမာလုံးကိုသူတို့ကရောက်သွားတယ်ပြည်တွင်းမှာလည်းသူတို့မတိုက်နိုင်ဘူးအဲ့တော့သူတို့ဒီဘာအင်အားမှမတိစောက်နိုင်ဘူးသူတို့အမျိုးသားညီညွတ်ရေးအဲတော့အစိုးရအတော်အတော်ကတော့အမျိုးသားအစိုးရပေါ့ဗျဥစေဝင်းအစိုးရကိုပြောချင်တာအဲ့ဒီအစိုးရကအဲ့ဒီအစိုးရကဘာအင်အားမှမတည်ဆောက်နိုင်ဘူးနောက်ဆုံးပြည်တွင်းမှာလည်းသူတို့မတည်ဆောက်နိုင်ဘူးအဲ့တော့သူတို့နိုင်ငံတကာနဲ့သက်ပေါင်းတယ်ဘာမှမရဘူးအမေရိကန်နဲ့သက်ပေါင်းတယ်အမေရိကန်နိုင်ငံသားပဲပြီးလိုက်တာဟိုလို့တော့ဒီလို့တော့မှာတော့လိုက်ပြီးတော့စကားပြောခွင့်ရတယ်ဒါပေမဲ့ဘာအင်အားမှမရှိဘူးပြတ်ဆုံးသွားတာအဲ့တော့ပြောချင်တာကအင်အားဟာပြည်တွင်းမှာပဲရှိတယ်နိုင်ငံတကာမှာမရှိဘူးအခုရိုဟင်ဂျာတွေအမေရိကနဲ့တပောင်းတယ်ဘာအင်အားမှမရှိဘူးနိုင်ငံတကာရောက်နေတဲ့ရိုဟင်ဂျာကောင်းဆောင်တွေကဘယ်အမေရိကမှာပတ်စံထုတ်မပေးဘူးဘာလက်နဲ့မှလက်ထုတ်မပေးဘူးဘာအင်အားမှမရှိဘူးဒီစရမြေအောင်ကြည့်ပါဆရာနာရှင်ကိုပြန်တိုက်ဖို့ကအင်အားလိုတယ်တဆန်လိုတယ်အဲ့ဒါနိုင်ငံရေးအမျှော်မြင်ဆိုတာဒါကိုပြောချင်တာဗဇက်နဲ့ဆရာနာရှင်ကိုတိုက်လို့မရဘူးအင်အားမရှိဘဲနဲ့ဆရာနာရှင်ကိုတိုက်လို့မရဘူးအဲ့ဒီဆရာနာရှင်ကိုအင်အားတစ်ခုတည်ထောင်ဖို့ကလည်းပြည်တွင်းမှာပဲလုပ်ယူလို့ရတာပြည်ပမှာလုပ်ယူလို့မရဘူးKNU မှာလည်းဆရာနာရှင်နဲ့ပေါင်းပြီးတော့အင်အားရှိအောင်လုပ်တယ်ဒါပေမဲ့တချို့တွေကအဖွဲ့အစည်းအတွက်မလုပ်ဘဲနဲ့အဖွဲ့အစည်းအတွက်မလုပ်ဘဲနဲ့သူတို့ကသူကိုကျူးရှာသွားတာလည်းရှိလို့ဖြစ်မှာပေါ့ဒါပေမဲ့တေချာတစ်ခုကဆရာနာရှင်တွေနဲ့ပေါင်းပြီးမှအင်အားတည်ဆောက်တာတခါမြောက်ပိုင်းအဖွဲ့တွေကလည်းဆရာနာရှင်နဲ့လည်းပေါင်းတယ်တခြားသူလိုတဲ့အင်အားကိုတရုတ်ကိုသပောင်းရတယ်တရုတ်ကိုပေါင်းဖို့တွေတရုတ်ရဲ့ပြည်တွင်းမှာအကျိုးစီးစားဖြစ်တဲ့ဆရာနာရှင်ရောင်းစားထားတဲ့အကျိုးစီးပွားကိုကိုကကာကွယ်ပေးမဲ့ပုံစံနဲ့တရုတ်ကနေပြီးတော့ထောက်ခံမှုတွေလက်နက်ရရှိမှုတွေတို့သူပြောလဲမှောက်ခိုလန်းနေရတယ်တစင်သွားလို့ရပြန်တယ်အဲ့တော့မြောက်ကိုရီးယားနိုင်ငံမှာဘာကြောင့်စစ်အာဏာရှင်ကိုဖြိုလို့မရတာလဲရုရှားနိုင်ငံမှာဘာကြောင့်စစ်အာဏာရှင်ကိုဖြိုလို့မရတာလဲအီရန်နိုင်ငံမှာဘာကြောင့်စစ်အာဏာရှင်ကိုဖြိုလို့မရတာလဲအာရဗ်နိုင်ငံတွေမှာရှိတဲ့ဒီစော်ဘွားတွေရှိတဲ့အာဏာရှင်တွေကိုဘာကြောင့်ဖြိုလို့မရတာလဲဗီယက်နမ်နိုင်ငံမှာဘာကြောင့်ဒီကွန်မြူနီအာဏာရှင်ကိုဖြိုလို့မရတာလဲတရုတ်နိုင်ငံမှာဘာကြောင့်ဒီတရုတ်ကွန်မြူနီအာဏာရှင်ကိုဖြိုလို့မရတာလဲတရုတ်နိုင်ငံမှာလည်းကျွန်တော်တို့လိုပဲဒီမိုကရေစီတက်ကြွလှုပ်ရှားသူအကြီးအကျယ်ရှိတာဒါကဘာလို့ကိုရောက်သွားတာတရုတ်နိုင်ငံမှာတရုတ်အစိုးရကိုဆန့်ကျင်နေတဲ့တကယ်နိုဘယ်ငြိမ်းချမ်းဆုတောင်ရထားတဲ့ဒီမိုကရေစီအင်အားစုတွေရှိတယ်အင်အားမရှိဘူးအီရန်မှာလေအီရန်ယူရက်စစ်ပွဲဖြစ်ပြီးတဲ့အချိန်မှာအီရန်ဦးလက်ရှိမူလာတွေကိုမကြိုက်တဲ့ဒီမိုကရေစီကိုနှစ်သက်တဲ့အီရန်နိုင်ငံရဲ့သမားတွေအများကြီးရှိတယ်။အီရန်နိုင်ငံမှာအီရန်နဲ့အီရန်ရဲ့ပြည်တွင်းရေးမှာအီရန်အစိုးရကိုလူတိုင်းကြိုက်နေတယ်လို့မထင်နဲ့ကျွန်တော်တို့လိုပဲဒီမိုကရေစီလှုပ်ရှားမှုနဲ့လုံနေတဲ့အဖွဲ့တွေအများကြီးရှိတယ်။ဒါပေမဲ့ခေါင်းမထောင်လာဘူး။အမေရိကန်ရောက်သွားတယ်။မ
ဒါကျွန်တော်အမေရိကန်မှာရောက်ထားလူတယောက်နဲ့စကားပြောဘူးလားဒါပေမဲ့သူတို့ခေါင်းမထောင်နိုင်ဘူးထိုနည်းလေကောင်းမယ်ရုရှားနိုင်ငံမှာလဲရုရှားပူတင်အစိုးရကိုလုံးဝမကျေနပ်တဲ့အတိုက်ခံအင်အားစုကြီးကိုရှိတယ်အခုအတိုက်ခံအခုတလောကပဲအထောင်ထဲမှာအစိတ်ခတ်ပြီးသိသွားပြီအင်အားခေါင်းမထောင်လာနိုင်ဘူးမြောက်ကိုရီးယားမှာမြောက်ကိုရီးယားလိုပဲတောင်ကိုရီးယားကိုအားကျပြီးမြောက်ကိုရီးယားကိုပြန်လုချင်တဲ့လူရှိကိုရှိရမှာဒါပေမဲ့ခေါင်းမထောင်နိုင်ဘူးဘာကြောက်လို့အဲ့ဒီအဲ့ဒီမြောက်ကိုရီးယားအာဏာရှင်တွေအီရန်အာဏာရှင်တွေတရုတ်အာဏာရှင်တွေဗီယက်နမ်အာဏာရှင်တွေအာရက်နိုင်ငံမှာလဲအာရက်အစိုးရတွေကိုဘာသာရေးနဲ့မဆိုင်ဘူးနော်အာရက်အစိုးရတွေအုပ်ချုပ်တာကိုမကြိုက်ပဲနဲ့ပြုပြင်ပြောင်းလဲမှုလုပ်ကျင်တဲ့လူတွေအများကြီးရှိတယ်ခေါင်းမထောင်နိုင်ဘူးခေါင်းထောင်တဲ့လူတွေကလည်းအကြက်ဖက်ပုံစံရွေးလိုက်ရင်အဲ့ဒီအာရက်တွေကအမေရိကန်နဲ့ပေါင်းပြီးအဲ့ဒါကိုဝိုင်းနေနေမလိုက်အဲ့ဒီမြောက်ပြည်ကိစ္စကိုကျွန်တော်ရှင်းပြနေတာဆရာဆရာတို့ခင်ဗျာနိုင်ငံရေးဆိုတာအမြင်အယံကျဲဖို့လိုတယ်အဲ့တော့ဘာကြောက်လဲအဲ့ဒီအာဏာရှင်တွေကအခုလို့ခေါင်းထောင်လာမဲ့အဖွဲ့တွေကိုလုံးဝနည်းနည်းလေးမှခေါင်းထောင်လို့မရအောင်ဘာမှအင်အားမပေးဘူးလူစုဖို့ကလည်းမပေးသလိုလက်နက်အင်အားစုဖို့လည်းမပေးဘူးအဲ့ဒီအဖွဲ့တွေကြွယ်ဝချမ်းသာလာမှာတော့သူလက်မခံဘူးအကုန်ဖြိုလာမဟာဘိဘူးရင်ကြားမစိဘူးပြက်ပြက်သားသားငါတို့စနစ်နဲ့ပဲကွန်မြူနီနဲ့ပဲနေရမယ်ပြက်ပြက်သားသားငါတို့စော်ပွားနဲ့ပဲနေရမယ်လာသမျှလူအလုံးအကုန်ဆန့်ကျင်တာဆန့်ကျင်တော့စပြီးခေါင်းထောင်တာနဲ့ဖြိုလိုက်တဲ့ခါကျတော့ဘလို့မှလူစုလို့မရဘူးအင်အားစုလို့မရဘူးဒါကြောင့်အင်းနိုင်ငံတွေမှာနောက်ဆုံးအတိုက်ခံလုံးမဲ့လူအလုံးကမ္ဘောဒီးယားကအစအခုပြပရောက်ထွက်ပြီးတော့ပြပရောက်ရင်ဘာဖြစ်မလဲနိုင်ငံရေးရထောက်ခံမှုရှိမယ်အင်အားမဖြစ်လာဘူးအမေရိကန်ဘရောမအဲ့လူတွေကိုလက်နဲ့တက်ဆင်ပေးမှာမဟုတ်ဘူး။ဘယ်ကပအရေးခင်းမှမတက်ဆင်ပေးဘူး။သူအမေရိကန်နိုင်ငံသားပေးလိုက်မှာပဲရှိတယ်။အမေရိကန်နိုင်ငံမှာလူစုလူလည်းမရဘူး။လက်နဲ့ကင်လူလည်းမရဘူး။နောက်အမေရိကန်နိုင်ငံမှာလည်းအဲ့လူတွေကိုကျွေးဝချမ်းသာတာကိုကိုယ့်အကူလို့ရလို့မလို့ဘာမှလလာမပေးဘူး။အဲ့တော့ဘာနဲ့လူစုမယ်။ဘယ်ရပ်ဆိုင်ရမလဲ။ဟိုအမေရိကန်နိုင်ငံမှာ68တရရောက်ရတဲ့မြန်မာနိုင်ငံသားတွေအများကြီးရောက်နေတယ်။ဘယ်မှာလူစုလို့ရလို့လဲ။နိုင်ငံရေးအဖွဲ့တွေထောင်လို့ပဲရတယ်ဒါပေမဲ့ပြည်တွင်းမှာဆက်အနာရှင်ကိုပြန်တိုက်ဖို့အတွက်ဘာမှမရှိဘူးလူတိုင်းပြည်အားလုံးဆင်းရဲသားတွေပြည်တွင်းမှာပဲကျွန်တော်တို့ကဆက်အနာရှင်ကိုပြန်ချဖို့အတွက်ဟလို့ရတာအဲ့ဒါဆိုရင်ဘာကြောင့်မြန်မာနိုင်ငံမှာကျွန်တော်တို့တော်လိုင်းအင်အားစုတွေကတဖြည်းဖြည်းဖြည်းအင်အားကောင်းလာတယ်လဲဆက်အနာရှင်အသုံးမချလို့ပဲဘယ်လိုအသုံးမချတာတိထားကြည့်ရုရှားမှာတရုတ်မှာအီရန်မှာဆက်အနာရှင်ဟပေးသလိုမျိုးရင်ကြားစရေးပဲမရှိဘူးဆက်အနာရှင်ဟပေးသလိုဒီမိုကရေစီကိုသွားမယ်ဆိုတော့ပါဝါရှယ်ရင်းမလုပ်ဘူးဘယ်သူ့ကိုမှသူမပေးဘူးသူတယောက်ပဲကင်ထားတာမြန်မာပြည်မှာကဆက်အနာရှင်အဆက်ဆက်ကအယူထားပြီး NCA ထားလို့တယ်အဲ့ဒီ NCA ကနေပြီးတော့ပါဝါရှယ်ရင်းဆိုပြီးတိုင်းရင်းသားတွေကိုလည်းလှုပ်ရှားခွင့်ပေးပလိုက်တယ်အဲ့ဒီကနေတိုင်းရင်းသားတွေကအနစ်နာခံပြီးအင်အားစုတာ။ထုံးနေကောင်းမယ်ပါဝါရှယ်ရင်းဆိုပြီးတော့ရှေ့ပြီးတော့ဒေါ်စန်းစုကြည်အစိုးရအနေနဲ့တောက်ရှိကြီးကိုပြဋ္ဌာန်းပြီးတော့ဒီအစိုးရဖွဲ့ကိုအာဏာယူလို့ရအောင်ဆိုပြီးတော့အစိုးရတက်တင်ပေးလိုက်တာ။အဲ့ဒီကနေမှအခုအစိုးရအင်အားစုနဲ့အခု NUG အစိုးရကြီးကအင်နဲ့အာနဲ့ပေါ်လာတာ။ဆင်အနာရှင်တွေအသုံးမချလို့ဖြစ်တာ။ငကိုတဲကသိန်းစင်တန်းရွှေကတော့သူအုပ်ချုပ်နေပြီးမြောက်လိုက်ဖွေရောက်လိုက်ဒီပြဿနာဒီနေ့ဒီဒေါ်လာကြီးဖြစ်လာစရာအကြောင်းကိုမရှိဘူး NUG အစိုးရလည်းပေါ်လာစရာအကြောင်းမရှိဘူးဆိုလိုချင်တာကဆေးအနာရှင်ဟပေးတဲ့ဟာကိုအမျော်မြင်ရှိတဲ့လူတွေကဆေးအနာရှင်နဲ့ပေါင်းပြီးတော့ချိန်လုပ်ပြီးတော့ကိုယ်အင်အားကိုကိုတိဆောက်တာဆေးအနာရှင်ဟပေးတဲ့တရုတ်လမ်းကြောင်းကနေတဆင့်ကိုယ်လက်တားလို့မရဘူးအဲ့တော့မြောက်ပိုင်းအဖွဲ့တွေတရုတ်နဲ့နှီးဆက်တဲ့အဖွဲ့တွေကအဲ့ဒါကိုကာကွယ်အေးအေးအားအားပေါ့တရုတ်ဂျိုးစီဘောက်ကိုကာကွယ်ပြီးတော့တရုတ်နဲ့ပြေးလဲဘူးတရုတ်ကလက်နဲ့ယူတယ်အင်အားစီဆောက်တယ်ဆက်အနာရှင်ဖွဲ့ပေးလိုက်တာဖြစ်တဲ့တည်းမှန်ကန်အဲဒီဆက်အနာရှင်နဲ့ပေါင်းလိုက်တဲ့ DKB တွေ BGF တွေကလည်းသူတို့ကရင်အင်အားကိုယူတာကျောချင်တာကအချိန်မရွေးဆက်အနာရှင်ကိုပြန်ကန်ဖို့အတွက်ကကိုယ်မှလက်နဲ့ရှိမှရတာကိုယ်မှပတ်စံရှိမှရတာကိုယ်မှအင်အားရှိမှရတာအဲ့ဒါနိုင်ငံရေးနည်းနဲ့လုပ်လို့မရဘူးနိုင်ငံတကာကနေတိဆောက်ယူလို့မရဘူးဥရောပကြီးကိစ္စပဲကြည့်
ရိန်ဂျာတွေနိုင်ငံတကာကနေသွားတိဆောက်တဲ့အခါမှာအခုအမေရိကန်ကတော့ရိန်ဂျာရေးကိုကုလသမဂ္ဂကပြောပြီးတယ်ဘာမှတော့မဝင်ဘူး AA က ADC မှာသွားသူတိဆောက်သွားပြီပြည်တွင်းမှာပဲရှိတာဒါပေမဲ့ရိန်ဂျာတွေကတော့အထူးဝမ်းနည်းစရာကောင်းတာကသူတို့ကပြည်တွင်းမှာလည်းတိဆောက်ဖို့အတွက်သူတို့ကဘယ်လိုမှလုပ်လို့မရတာလေပါတယ်ရိန်ဂျာတွေကပြည်တွင်းမှာလည်းဘယ်လိုမှတိဆောက်ဖို့လူတွေကလက်မခံကြဘူးပေါ့ဒါကြောင့်သူတို့လောက်ရတော့ခက်တယ်ဒါပေမဲ့ပြည်တွင်းကပဲတိဆောက်သွားတာဒါဆိုရင် ranger တွေထဲမှာဆက်အနာရှင်နဲ့ပေါင်းပြီးတော့ဟို BGL လို့ပေါင်းပြီးတော့ကြီးပွားချမ်းသာတဲ့လူတွေရှိတယ်။အဲ့လူတွေအားလုံးက ranger တွေဘက်တွေ BGL ပြောင်းတယ်လို့မပြောင်းလာဘူး။ ranger တွေထဲမှာဆက်အနာရှင်တွေနဲ့ပေါင်းပြီးကြီးပွားချမ်းသာပြီးတော့အင်အားစုနေတဲ့လူတွေရှိတယ်။အဲ့ဒီလူတွေကြတော့လေ ranger တွေအခုအရေးအတွက်အခုလိုပြန်ကန်မဲ့အထဲမှာမပါပြန်ဘူး။ပြောချင်တာကအင်အားတိဆောက်တာBGF ကတုံ့ကြပွားကနေယနေ့အင်အားဖြစ်သွားတာဆက်အနာရှင်နဲ့ပေါင်းပြီးတော့လှုပ်ရှားလာတယ်။ဒါပေမဲ့အဲ့ဒီလှုပ်ရှားတာကိုမှန်မှန်ကန်ကန်ယနေ့လိုအချိန်မှာသူဒီတော်လိုင်းကြီးအတွက်အင်အားတစ်ခုဖြစ်လာအောင်ဆက်အနာရှင်ကိုပြန်မောင်းထုတ်နိုင်ရဲတဲ့တတိသူ့မှာဖြစ်လာအောင် KNU နဲ့ပြန်ပေါင်းထုတ်လို့ရတယ်။အဲ့ဒီအချိန်မှာ KNU လည်းတအားဖြစ်သွားနိုင်တယ်။ဦးကျွန်တော်ထောက်ပြနေတာကသူတို့လာတဲ့သမိုင်းကြောင်းကိုကြည့်မြန်မာနိုင်ငံမှာဒါကြောင့်ຫນွေဦးတော်လိုင်းကြီးမှာဖြစ်လာပြီဒီလိုအင်အားတွေနဲ့ဆင့်အာနာရှင်နဲ့အကုန်လုံးငြိမ်းချမ်းရေးလှုပ်ထားတဲ့လူတွေကပဲအခုတော်လိုင်းကိုဦးဆောင်နေတာ။ KIA ဆင့်အာရှင်ဆင့်အာနာရှင်နဲ့ဗိုင်လက်ထွဲထိုးပြီးတော့အင်အားတည်ဆောက်သွားတာ။ AA တောက်လျှောက်ကဆင့်အာနာရှင်နဲ့အပြစ်ကက်ရဲစေးကြီးတွေလုပ်ခဲ့တာ။ခဏတော့ကိုးကန့်နေအုပ်စုဆင့်အာနာရှင်တွေနဲ့ပေါင်းပြီးမျိုးတယ်ပြီးတော့ကိုးကန့်တွေနဲ့ပေါင်းစားလှူစားခဲ့ကြတာ။ဝါရီဆေးအနာရှင်တွေပေါင်းပြီးမှပဲအင်အားဖြစ်သွားတာဒီနေ့ DKB ဒီနေ့ BGF ဆေးအနာရှင်တွေပေါင်းလို့အင်အားရှိနေတာဥအမေရိကန်နဲ့ပေါင်းတဲ့ပြည်ပရောက်နိုင်ငံရေးသမားတွေဘာအင်အားမှမရှိဘူးတက်လည်းမရှိဘူးလက်နဲ့လည်းမရှိဘူးပတ်စံလည်းမရှိဘူးအပြည့်အစုံရှင်းလေးသူတို့ကနေတရားကိုဖယ်ပြောချင်တာကပါဝါတိဆောက်တာအင်အားတိဆောက်တာအဲ့တော့ဆင်ဟာနာရှင်ကဘာကြောက်မန်းကိုမသိဘဲနဲ့အဲ့လူတွေကိုဟာဟာပေးတာအဲ့ဒီဟာပေးတာကသူ့တွေဦးသေးတွင်မယ် BGF ကိုအခုသူဟာပေးလိုက်တယ်သူကတော့သူမနိုင်လို့လည်းဟာပေးတာပေါ့ဒါပေမဲ့ BGF ကဒီနေ့ KNU နဲ့တကယ်ပြန်ပေါင်းထုတ်လိုက်ပြီးဆိုရင်ဦးသေးသွားပြီပြောချင်တာကမြဝတီကို BGF ကထိန်းထားတာဆင်ဟာနာရှင်ကကိုခွင့်ပြုထားတာသူမနိုင်လို့DGB သူထောင်လာတာပဲဒါပေမဲ့ DGB ဟာဆေးအနာရှင်ကိုတိုက်ထုတ်သူလက်ကြိုက်တယ်အဲ့တော့ DGB ဟာ KNU ကိုပြန်တိုက်မှာ KNU ကိုပြန်တိုက်မှာမဟုတ်တယ်လို့ BDF PDF ကိုလည်းသူမတိုက်ဘူးအဲ့တော့သူတို့အင်အားတိဆောက်နေတာအဲ့ဒီသူတို့အင်အားမပေါင်းမနဲ့မတိဆောက်ရင်ဘယ်သူကလာပေးလဲပါစမြေအောင်ကြည့်ပါကျွန်တော်တို့ကနိုင်ကျင်တာပဲရှိတယ်ကျွန်တော်တို့ကမသိနေဘူးလားပြောကြည့်လဲဘာနဲ့သိမှာလဲဘာအင်အားနဲ့သိမှာလဲအဲ့ဒါပြည်မကနိုင်ငံရေးသမားတွေဖြစ်နေတဲ့အမြင်ပဲတတလုံးကျွန်တော်တို့ကဒုရေးလုံးယုံနဲ့ဆက်အနာရှင်ပြုတ်မကြဘူးထောင်ထဲဝင်လိုက်ထွက်ယုံနဲ့ဆက်အနာရှင်ပြုတ်မကြဘူးဆက်အနာရှင်နဲ့ပေါင်းပြီးနိုင်ငံရေးအစိုးရလုပ်ရင်းနဲ့လည်းဆက်အနာရှင်ပြုတ်မကြဘူးဘလောက်ထိကျွန်တော်တို့ကခံခဲ့ရလဲဆိုရင်ဆက်အနာရှင်နဲ့ပေါင်းအစိုးရလုပ်ခဲ့တာတော့အေးကျွန်တော်တို့အစိုးရလုတ်ခဲ့တဲ့အကျိုးကျေးဇူးတွေနဲ့ဒီနေ့ຫນွေဦးဒေါ်လာကြီးမှာဘာအရေးမြစ်ပါလားလဲ။တပြားမှပါမလားဘူး။သူတို့တွေဝတ်စရာမကြီးလို့ဥဒရေကိုတူငယ်ထွက်ပြေးရပြီကျွန်တော်ပြောသလိုနေဆက်ရောက်မှမြဝတီမှာသွားပြေးဝယ်ရတဲ့အပေါ်အားတွေနဲ့လာနေခဲ့ရတာ။ဒီနေ့ဆိုရင်တချို့ဝန်ကြီးတွေကအဲ့ဒီဝတ်စားတွေအခုဒီဝတ်နေရစေ။အဲ့တော့ဘာနဲ့လောဘတက်ပြီးဆက်အနာရှင်ကိုမပိုင်မနိုင်သေးဘူးလားမပြီးသေးဘူးလားထိုင်ပြောနေကြတာလေ။ဘာအင်အားမှမရှိဘဲနဲ့ဆက်အနာရှင်ကိုဘာနဲ့တိုက်မှာလဲ။ကြိုးရှင်နာကတိုင်းရင်းသားတွေကလဲတယ်။အခု BGF ကိစ္စမြဝတီကိစ္စသည်အမှန်တကယ် KNU နဲ့BGN တကယ်ကိုလောကချင်းရိုက်ထားပြီးဆက်အနာရှင်ကိုမောင်းထုတ်ရတဲ့ဆိုရင်အဲ့ဒီသူတို့ပြောတဲ့ view ဟာအမှန်ပဲရတာကျွန်တော်တို့စောက်တော့ကြည့်ရအောင်မယ်
ဒါပေမဲ့အခုအနေထားကအဲ့တိုင်းဖြစ်နေပြီ KIA က KNU ကဖိုတိုဆော့တော်နူကစကားတစ်ခုကိုလက်လွတ်စပယ်ပြောမယ်လို့ကျွန်တော်မယုံကြည်ဘူး KNU ကသူများဝတီကိုရပြီသူတို့ဖြည့်ရှင်းကြရဖြည့်ရှင်းနေတယ်ဒါကြောင့်သူတို့ဒီသူတို့ဝင်မပါသေးဘူး PDF ကိုပဲသူတို့ပေးလာတာသူတို့ဟိုဘက်ကနေဖြတ်တိုက်ပေးနေဦးမယ်ပြီးမှသူတို့အုပ်ချုပ်ရေးအန္တရာယ်ကိုပါဝါရှယ်ရင်းလုပ်မှာဒါဆိုရင် BJF ဒီနေထားရောက်လာတာဆီကနာရှင်တို့ပေါင်းလို့အမေရိကန်နဲ့ပေါင်းလို့ရလာတာလားမြင်အောင်ကြည့်ဆီကနာရှင်ကနေမှတဆင့်ကိုအာနာတီဆောက်ယူကြတာဆီကနာရှင်ရမှာတဆင့်ကျွယ်ဝချမ်းသာမှုကိုတီဆောက်ယူရတာဆီကနာရှင်ရမှာတဆင့်လက်နက်တွေတီဆောက်ယူရတာဆီကနာရှင်ရတဆင့်မှာလုပ်ပိုင်ခွင့်တွေချက်တွင်ယူရတာအဲ့ဒါကိုကန့်လည်းဒီတိုင်းလုပ်ခဲ့တာပဲယနေ့မှကိုကန့်အောင်မြင်နေလို့လားမပြောနဲ့ကိုကန့်ဒီတချိန်ကဆီကနာရှင်နဲ့ပေါင်းခဲ့တာအဲ့ဒီမျိုးကြီးတွေအားလောက်ကန်ကဆက်အနာရှင်နဲ့ကိုကန်နဲ့ပေါင်းပြီးခညိုးလက်ထက်မှာတည်ခဲ့တာဒီနေ့ KIA ဖြစ်နေတာဆက်အနာရှင်နဲ့ပေါင်းပြီးမှဖြစ်တာခညိုးလို့နဲ့ KIA နဲ့ဘိုင်လက်ထွဲမထိုးခင်က KIA ကတဘုံဖွဲ့ပဲရှိတာဓမြအဖွဲ့ပဲဘယ်နေရာမှမရှိဘူးအကုန်လုံးပုံနေရတာပြောချင်တာကပြည်အင်အားပြည်တွင်းမှာပဲရှိတယ်ကိုယ့်ရဲ့အင်အားကိုပြည်တွင်းမှာပဲတိဆောက်ယူလို့ရတယ်နိုင်ငံတကာမှာတိဆောက်ယူလို့မရဘူးဒါကြောင့်ကျွန်တော်ပြောနေတာအမေရိကန်ရောက်သွားတဲ့လူတွေအားလုံးဒီနိုင်ငံရေးသင်ချိုင်းဒီမိုကရေစီသင်ချိုင်းအမေရိကန်အစိုးရဘာမှမပေးဘူးနိုင်ငံသားပေးလိုက်မယ်အမေရိကန်မှာနေတော့ဘာမှပြည်အတွက်မလို့ဘာမှမလာနဲ့ဘာမှလည်းမလာဘူးအဲ့ဒီလူတွေအားလုံးအကုန်ကြဆုံသွားတာပဲရှိတယ်ပြည်တွင်းမှာဗဒေါက်တာစိန်ဝင်းတို့ဒီအကောင်ဆုံးဥပမာပဲနောက်ဆုံးဗမာပြည်ကိုအဝတ်တွေကိုတစ်ခုနဲ့ပဲပြန်ရောက်လာတာဒေါက်တာစာဦးစိန်ဝင်းတို့အခု90ရွေးကောက်ပဲရလက်ကိုမေးကြည့်နေတာသူတို့ပစံဘလောက်ပြန်ပါလာတယ်ဘာမှပါလာဘူးဒါပေမဲ့အဲ့ဒီအဖွဲ့အနေနဲ့ဆိုင်အခု BGF ကပူပြီးအင်အားရှိတယ်ဒီနေ့ AA ကပူအင်အားရှိတယ်ဒီနေ့ကိုကန့်ကပူအင်အားရှိတယ်စစ်အာဏာရှင်ကိုကျွန်တော်နိုင်ငံရေးနဲ့တိုက်နေတာမဟုတ်စစ်ရေးနဲ့တိုက်ရမှာစစ်အာဏာရှင်ကိုနိုင်ငံရေးတိုက်နဲ့တိုက်မယ်ဆိုပြီးနိုင်ငံရေးစကားသာပြောရင်ကျွန်တော်ဒီအနှစ်သထောင်တိုက်လည်းမနိုင်ဘူးအဲ့တော့ကျွန်တော်ကတရုတ်ကိုအမေရိကန်ဘလောက်ဖိအားပေးပြီးပြည်တွင်းမှာရှိတဲ့တရုတ်တွေကအဲသူတို့တရုတ်စစ်တပ်ကိုပြန်မတိုက်မချင်းနောက်ပါအနှစ်သပေါင်းပြောလေတရုတ်ကကွန်မြူနစ်ကကွန်မြူနစ်ပဲပြောချင်တာကအင်အားအသုံးပြတဲ့လူကိုအင်အားနဲ့ပဲပြန်တိုက်မှာအဲ့ဒီအင်အားကိုဘယ်မှာတည်ဆောက်မှာလဲပြည်တွင်းမှာပဲတည်ဆောက်ရတာအဲ့တော့ပြည်တွင်းမှာရှိတဲ့တည်ဆောက်ဖို့အတွက်ဘာနဲ့ပေါင်းရလဲကိုတည်ဆောက်လို့မရဘူးဆိုစစ်အာဏာရှင်နဲ့ပေါင်းရတော့လားဒါမင်း NLD လည်းပေါင်းခဲ့တယ်ပေါင်းဖို့မှားသွားတာနိုင်ငံရေးနဲ့တပေါင်းတာဘာမှမရဘူးရရှိထားတဲ့အချိန်မှလည်းမပြင်ဆင်ထားဘူး NLD အစိုးရလက်ထက်မှာဒေါ်လာတွေသားနဲ့ဂဒိနဲ့ကိုချီပြီးတော့ပြည်ပကိုပုတ်ထားတာတို့သိမဟုတ်လဲနိုင်ငံသားမှသူ့လူတွေကိုလွှတ်ထားပြီးဖြိုးဝဲလူတွေပေါ့ဗျာကျွန်တော်ဟိုးတဲ့ကပြောဘူးတယ်ဒေါ်စန်းစုကြည်အစိုးရကနိုင်ငံသားမှာလူငယ်တွေကို special လွှတ်ပြီးတော့ training တွေပေးထားပြီးတော့ပတ်စံတွေအားလုံးကိုလျှို့ဝှက်ဘဏ်အကောင့်တွေနဲ့ပို့ထားပြီးတော့အဲ့လူတွေအားလုံးတော်လိုင်းကြီးဖြစ်လိုက်အစင်းသက်ရင်းနှီးမြှုပ်နှံမှုတွေဘာမှမလုပ်တာဘာမှမပြင်ဆင်တာဘူးဒီနေ့ NLD အစိုးရဆက်အနာရှင်နဲ့တပေါင်းလိုက်တာဘာရလဲဘာမှမရဘူးတခုပဲရှိတယ်သူတို့ဒီနိုင်ငံကြီးចောင်းသားလေသွားတယ်အစိုးရရန်ရဘလို run လောက်သိသွားတယ်ဆက်အနာရှင် run နေတဲ့ဝန်ကြီးဌာနအကြောင်းသိပါဦးသူတို့ CDN တွေတစ်ဆင့်ဦးသူတို့ NLD အစိုးရကိုတော့ကောင်းကောင်း run နိုင်တယ်ဒါပတ်စံတပြားမှာပါမလားဘူးဒါပေမဲ့ဦး BGF လက်နဲ့ပါတယ်သူက BGF မှာအင်အားများကြီးတယ်အဲ့တော့သူကမလုပ်ရလဲဆေးရနာရှင်နဲ့ပေါင်းပြီးရှုကုတ်ကူမှာစီးပွားရေးလုပ်တာမှန်တယ်မတရားတဲ့နိုင်ငံတကာစီးပွားရေးဒါဘယ်သူမှလက်မခံဘူးဒါပေမဲ့သူကအင်အားတခုရှိသွားတာဝါထိုနည်းလေးကောင်းမဲ့သွားတာဒီနေ့ဝါဘာလို့လူဘာဝါနေလဲဆေးရနာရှင်နဲ့ပေါင်းပြီးလူဘာဝါနေတာအဲ့တော့အဲ့ဒါကိုဒီဆေးရနာရှင်ကသူကြဆုံးခန်းကိုသူကြဆုံးခန်းကိုသူ့အတူဖန်တီးလိုက်တာကျွန်တော်တို့ဖန်တီးတာမဟုတ်ဘူးကျွန်တော်တို့ကတော်လိုင်းရင်းနီးရသူ့ကိုတိုက်နေတာပဲရှိတယ်ဒါပေမဲ့သူ့ရဲ့ weak point သူ့ကိုပြန်မဲ့အကန့်ဟိုဒီနေ့ဆက်အနာရှင်ကိုတိုက်နေတာအဲ့ဒီဆက်အနာရှင်နဲ့ပေါင်းခဲ့တဲ့လက်နက်ကင်တွေပဲပြန်တိုက်နေတာအဲ့ဒီပေါင်းခဲ့တဲ့လက်နက်ကင်တွေကိုအင်အားရှိအောင်သူပဲလုပ်ပေးလိုက်တာဆက်အနာရှင်ဒီသူရင်းသူ့ရဲ့အင်အားကိုသူ့ကိုယ်တိုင်ဖျက်ဆီးပလိုက်တာဒါဆိုရင်ဒါတွေအားလုံးကိုကျွန်တော်တို့ချစ်ချင်စဉ်းစားကြည့်လိုက်ရရင်မြဝတီဖြစ်စဉ်တွေကျွန်တော်တို့စိတ်ပူစရာဘာမှအကြောင်းရှိဘူးပြောချင်တာကရန်ကုန်အတွေးမတွေးနဲ့ဗမာအတွေးမတွေးနဲ့အဲ့ဒါဆိုမှားလိမ့်မယ်ပြောချင်တာက NLD အတွေးမတွေးနဲ့ဒေါ်အောင်ဆန်းစုကြည်နဲ့ဆီယနာရှင်နဲ့ပေါင်းထားတဲ့အတွေးမျိုးလားမတွေးနဲ့မရဘူးဘာဖြစ်လို့လဲဒါဒီပါဝါရှယ်ရင်းလုပ်နေတာ
ဒါဒီအင်အားတည်ဆောက်နေတာအင်အားဆိုတာနိုင်ငံရေးနည်းနဲ့တည်ဆောက်လို့မရဘူးအမေရိကန်အားကိုရင်တုံ့ရပဲရမှာအင်အားဆိုတာပတ်စံနဲ့တည်ဆောက်ရတာအဲ့ဒီပတ်စံနဲ့တည်ဆောက်ဖို့အတွက်အခု BGF ကဆေးရနာရှင်နဲ့ပေါင်းတယ်တိုင်းသားတွေကနောက်ဆုတ်ပေးထားတယ်ဟုတ်ပြီနော်ပြီးတော့အဲ့မှာ BGF တွေအုပ်ချုပ်တယ်ဆေးရနာရှင်တက်ကတော့ရှိတယ်ဆေးရနာရှင်ကလူပေါင်းဝနေတယ်ဒါပေမဲ့အဲ့ BGF တွေကတတ်နိုင်သမျှသူ့တိုင်းသားပြည်သူတွေကိုတစ်ဖက်လက်နဲ့ကူညီတယ်ကုန်သေးတွေကိုကူညီတယ်တော်လိုင်းသမားလာတဲ့လူတွေ့နိုင်သူဖုံးထားပေးတယ်ဖွက်ထားပေးတယ်ကျွန်တော်ကြားဦးတဲ့သတင်းတစ်ပုဒ်ဆိုရင်ဒံကောင်ကနေပြေးလာကြတယ်တနေရာမှာပုံနေတယ်အစစ်တက်ကလိုက်ဖမ်းအောင်အဲ့မှာ BGF တွေကရောက်လာတယ်အရှိရနေဟာအေးဒီအိမ်မှာလူမရှိဘူးမဟုတ်လားအေးပြီးပြီးဘုံကြီးတို့ရယ်မရှိပါဘူးဒီအိမ်မှာအမှန်အထဲမှာရှိတယ်သူတို့အဝင်မခံတာ BGF သူဖိတ်ပြလိုက်တဲ့ခါကျတော့တော့စစ်တပ်ကလည်းဝင်လို့မရထွက်သွားလိုက်တယ်။အဲ့ဒါမျိုးနဲ့ကျွန်တော်တို့တော်လိုင်းရဲ့ညီကိုဘောင်မားတွေကို BGF ကယ်ထားတာအများကြီးပဲ။အဲ့ဒါမျိုးနဲ့ BGF ကယ်ထားတာတွေအများကြီးရှိတယ်။ပြောချင်တာက तू ဆေးရနာရှင်နဲ့အခြေအနေတစ်ခုအရာ तू ပေါင်းနေတယ်။တကယ်တမ်းမင်းလားငါလားဖြစ်လာရင်တော့ तू ကယ်လို့ရတဲ့လူအားလုံးကိုအများကြီး तू ကယ်ပေးထားတယ်။ဒုက္ခမပေးဘူး။ဒီသူတွေလည်း तू ဒုက္ခမပေးဘူး။ပြောချင်တာကသူဒီအဲ့ဒီနီးနဲ့ BGF ဒီအင်အားတိဆောက်ထားတာ DKBA ဒီတိုင်းပဲတိဆောက်ထားတယ် AA ဒီတိုင်းပဲတိဆောက်ထားတယ်ကချင်ဒီတိုင်းပဲတိဆောက်ထားတယ်အဲ့တော့အဲ့လိုနီးနဲ့သူတို့ကပြည်တွင်းအင်အားကနေပြီးတော့ပြည်တွင်းမှာသူတို့တိဆောက်ပြီးပြည်တွင်းကနေစီးပွားရေးလုပ်တယ်ဗျာပြည်တွင်းကနေလုပ်ငန်းတွေလုပ်တယ်ဗျာပြည်တွင်းကနေအခွင့်အရေးတွေလုပ်တယ်ဗျာအဲ့ဒီကနေမှတစ်ဆင့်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 နေသူတို့ဒီလက်နက်တွေရလာတဲ့အင်အားစုကြီးတွေဖြစ်လာတယ်အဲ့လိုပုံစံကနေပြီးတော့တို့ရှိတဲ့အင်အားနဲ့ကျွန်တော်တို့ PDF တွေပြေးလာတဲ့အချိန်မှာ PDF တွေကိုတို့ကဲတယ်။သင်တန်းတွေပြေးပြီးတယ်။လက်နက်တွေတို့လမ်းကြောင်းတွေနဲ့ရှာပြီးသွင်းပြီးတယ်။ပြောချင်တာကကျွန်တော်တို့ရဲ့ PDF တွေအားလုံးအဲ့ဒီကနတော့ဆေးရနာရှင်တွေနဲ့ပေါင်းနေတဲ့အဲ့ဒီလက်နက်ကင်တွေကပဲနှီးပေါင်းစုံနဲ့ဝိုင်းသွင်းပြီးနေတာ။ယူရီးယားမှာနေထိုင်တဲ့လူတိုင်းသိတယ်။ယူရီးယားမှာရှိတဲ့ကရင်တိုင်းသားလက်နက်ကင်တွေကယူရီးယားနဲ့ဥတုကိုမြမပြင်းနဲ့ဝင်ထွက်လုပ်နေတာ။အဲ့ဒါအားလုံးတို့ဒီBGF ဒေသကိုပဲဖျက်နေတာသူတို့အချင်းချင်းသူတို့ဘာမှမလုပ်သူတို့ချင်းချင်းလည်းသိတယ်ပြောချင်တာတော်လန်ရေးကိုဥပမာယူရီးယားနေလက်နဲ့ခိုးသွင်းတာဖြစ်မယ်ဗျာလူမောက်ကိုသွင်းတာဖြစ်မှာစီးဝါးကြီးသွင်းတာဖြစ်မှာဗျာအမျိုးစုံပေါ့ဗျာတော့ကျွန်တော်တို့ drone ပစ္စည်းတွေလိုတာတွေမလိုတာတွေပတ်စီသွင်းတာအဲ့ဒါအားလုံးဒီသူတို့အချင်းချင်းသွင်းနေတာသူတို့အချင်းချင်းသွင်းတဲ့ခါကျတော့စစ်တပ်နဲ့တော့သူတို့မရဘူးစစ်တပ်တဲ့မီးအကုန်မိတယ် BGF လက်ထက်ရောက်ဝိုင်း BGF ကဘရောမကူလူဒုက္ခမပေးဘူးအများအပြည့်မပေးဘူးသူတို့ကရင်အချင်းချင်းဘရောမမလုပ်ဘူးအဲ့တော့ပြောချင်တာကဒီလူတွေကဆေးရနာရှင်စနစ်နဲ့ပေါင်းပြီးအင်အားကိုတိဆောက်တာအင်အားကိုဗာနဲ့တိဆောက်တယ်ပတ်စံနဲ့တိဆောက်ရတယ်ခင်ဗျာအခုပဲကြည့်ကျွန်တော်ຫນွေဦးဒေါ်လာကြီးမှာနဖူးတွေတွီးတွေကျွန်တော်ဒေါ်လာကြီးချမယ်ဆိုတဲ့အခါကျတော့ပတ်စံလိုလာပြီဥဒကဘာလုံးကိုကျွန်တော်တို့ financing နဲ့မျိုးစုံလုံးပတ်စံမရှိဘူးနဲ့ဗာနဲ့စက်တိုင်ပါလေဒါကြောင့်ကျွန်တော်တို့မျိုးသားညီညွတ်ရေးအစိုးရကပထမဆုံးသူတို့ရေးဆွဲတဲ့ budget 2021မှာဒေါ်လာ10,000လာပြီပြလိုက်တယ်အဲ့မှာဒကဘာလုံးကအမေရိကန်အစားမိတယ်မင်းတို့အဲ့ဒီပတ်စံဘယ်ရရမလုပ်သေးပါလေရရမှာလေအဲတော့ကတော့အမေရိကန်သန်းတောင်ရမလားဆိုပြီးလှုပ်ကြည့်တာပေါ့ပြောချင်တာကပတ်စံအဲတော့အဲ့ပတ်စံကိုသူတို့စစ်တပ်နဲ့ပေါင်းပြီးတိဆောက်ယူတာဒါပေမဲ့သူတို့တိဆောက်လို့ပြီးသွားပြီဦးသူတို့စစ်တပ်ကိုဝိုင်းမောင်းထုတ်ပြီးအဲ့ဒီရှိတဲ့အင်အားနဲ့ဗမာလိုပြောရင်တော့ဗျာစစ်တပ်တပည့်ခံပြီးစစ်တပ်ကိုပြအားခံတာအားခံနိုင်တဲ့အနေထားရဖို့ကျွန်တော်တို့ဒီဘက်တော်လိုင်းတက်တယ်လည်းအင်အားကောင်းလာတယ် KNU ကလည်းကောင်းလာတယ်အချိန်မှာဝိုင်းအားခံပြီးတော့ဒီကောင်အရင်မောင်းထုတ်ပလိုက်တာပြီးမှဘူနေမြဲကြားနေမြဲကဖြည်းဖြည်းချင်းဒါယူရှိထုတ်မယ်ဆိုတဲ့သဘောမျိုးနဲ့သွားနေတာအဲ့တော့ဘုတ်ချစ်သူတို့အဖွဲ့ကို KNU ကသူညှိနှိုင်းထားပြီးသားဖြစ်လို့သူဒီအပိုင်ပြောတာပေါ့ဒါပေမဲ့ဘုတ်ချစ်သူတို့ဒီ BGF တွေအင်အားကောင်းလာဖို့ကဘယ်သူမှလုပ်ပေးထားတာမဟုတ်ဘူးသူတို့အင်သူတို့အားနဲ့စစ်တပ်နဲ့ပေါင်းထားပြီးရလာတဲ့အင်အားတချို့ပြောတဲ့စကားကျွန်တော်တို့အထူးကြမသိဘူးဘုတ်ချစ်သူတွေအင်အားက KNU နီးပါးအင်အားရှိတယ်ဘာသူတို့မှပတ်စံရှိတာဘူးလက်နက်ရှိတာဘူးတရင်ထောင်နဲ့ချီပြီးလက်နက်တက်ဆင်ပေးနိုင်တယ်လို့ပြောတယ်အဲ့တော့အဲ့ဒီအင်အားအနေနဲ့ဆိုရင်ဘုတ်ချစ်သူတို့ကစစ်တပ်နဲ့ပေါင်းနေရင်ကျွန်တော်မြောက်ဝတီကိုဘယ်လိုမှသိမ်းဖို့မဖြစ်နိုင်ဘူးအဲ့တော့ဘုတ်ချစ်သူတို့ကိုနောက်ဆုံးနှိမ့်လိုက်ရတဲ့သဘောရှိတယ်ငါတို့မင်းတို့နဲ့အေးစစ်ဆက်နေငါတို့စစ်တပ်ကိုပဲတိုက်မယ်မင်းတို့ဝင်မပါနဲ့အဲ့မှာဘုတ်ချစ်သူတို့ကโอเคရပြီစစ်တပ်သူတို့စစ်တပ်ကိုပြန်ကန်မှုအချိန်ကျပြီလို့ထင်နေကြတဖက်ကတော့တမျိုးပြောတော့ဗောဗျာသူတို့မနိုင်ဘူးပါညာဗောဒါပေမဲ့သူတို့ကမျက်စိမိတ်ပေးလိုက်တယ်စစ်တပ်ကိုတိုက်ထုတ်လိုက်တယ်အဲ့ဒီအချိန်မှာโอเคမင်းတို့လူတွေထွက်ပြေးတယ်မင်းတို့လူတွေသမီးသားကျွေးတာဖွာနေစမ်းမှာအဲ့လိုမျိုးပုံစံအပေးယူရှိနိုင်တယ်ဒါဆိုရင်ဘုတ်ချစ်သူတို့ဒီလိုအင်အားကောင်းနေတာဘယ်သူကြောင့်ကောင်းလာတာလဲအမေရိကန်ကြောင့်လား
အလုံးဝေးလေးရောက်လာသူ့ဟာသူဖန်တီးကြတာစစ်တပ်ကိုတိုက်ဖို့ဆိုတာလက်နက်ရှိမှရတာပတ်စံရှိမှရတာကြည်ရှိမှရတာဗျူဟာရှိမှရတာသူ့ရဲ့အားနည်းချက်ကိုတီးမှရှိတာရတာသူ့နဲ့အားတာမှရတာအဲ့တော့ဒီအနေအထားတွေကိုကျွန်တော်တို့ခြုံငုံသုံးသပ်ကြည့်လိုက်ရရင်မြတ်ဗတိသည်ဒီနေ့အနေအထားတိအရန်ကြီးစိတ်ပူစရာမရှိဘူးမှန်တယ်မြတ်ဗတိကိုကောဂရိတ်ကစစ်ကြောင်းတွေရောက်လာပြီးတော့ပြန်သိမ်းနေဆိုရင်တော့အဲ့ဒီချိန်ကျတော့တမျိုးဖြစ်လိမ့်မယ်အဲ့တော့ဒါကကျွန်တော်တို့ပိတ်ကားပေါ်မှာစောင့်ကြည့်ရမှာမလောကြဘူးပြောချင်တာကိုဖြစ်ချင်တိုင်းဖြစ်လို့မရဘူးစစ်အာဏာရှင်ကိုတိုက်ဖို့အတွက်အင်အားလိုတယ်ဒါကိုကျွန်တော်မိမောင်းထုတ်တင်ပြလိုက်ရတာဒါမြဝတီဖြစ်စဉ်ဒါဒီတစ်ပတ်ရဲ့ဖြစ်စဉ်ပေါ့နောက်တစ်ခုဖြစ်စဉ်အခုကျွန်တော်တို့ဒီအမျိုးသားညီလာခံကိစ္စ NUCC အဲ့ဒါလေ NUG ကလူတွေအမြော်မြင်နည်းစွာနဲ့လုပ်ခဲ့လို့ဒီပြဿနာတက်တာဘာကြောက်လဲစတဲ့ကရင်းတကူဒီအဖွဲတွေကိုဘာဆန်နဲ့လက်မှတ်လိုက်လက်ခံလိုက်မှမသိပဲနဲ့ကွဲကြပြဲကြတာအဲ့တော့အမှန်တကယ်အင်အားပြင်းမာလာတဲ့လူတွေအဲ့ဒါပြဿနာပဲအဲ့ဒါပြဿနာပြမလာတဲ့လူတွေကအဖွဲထောင်တာနဲ့သူတို့ကအဲ့ဒီအဖွဲကိုကိုစားပြုတယ်ဆိုပြီးလှုပ်ရှားတက်တဲ့အကျင့်ကပြမမှာရှိကိုရှိတယ်။တချင်တော့ကလည်းចောင်းသားသမကခေါင်းဆောင်နေဆိုတာအဲ့လိုပဲလုပ်ကြတာ။ကိုယ့်အကူအဖွဲထောင်ပြီးတော့ဗမာလိုင်းကចောင်းသားသမကဥက္ကဋ္ဌဆိုထားလုပ်ကြတာပဲ။လှုပ်ရဲတဲ့လူဥက္ကဋ္ဌဖြစ်တယ်။လှုပ်ရဲတဲ့လူပါတီထောင်တယ်။လှုပ်ရဲတဲ့လူ ਨੇ အဲ့ဒါပြမရဲ့ဒီစစ်အာဏာရှင်ကြားထဲမှာရှိတာတဲ့သူတို့ရဲ့ယုံကြည်မှုအဲ့ဒါမျိုး ਨੇ အခုဖြစ်နေတယ်။ဒါမဲ့လက်တွေ့ကျွန်တော်တို့တကယ်ရင်ဆိုင်ရတဲ့အခါကျတော့ဒါတွေကကိုစားပြုမှုရှိမရှိဆိုတဲ့ဟာမိကုန်းနေအငင်းပွားလာတဲ့အခါမှာအခုချိန်နေ့ဒီပြဿနာတွေတက်တာပဲကြောက်ချင်တာကသူတို့ရဲ့ခေါင်းဆောင်အည်ရည်သွေးသူတို့ရဲ့စီလုံးညီလုံးမှုအခုလိုအသံမထွက်အောင်မျက်မျှတတ်တာလှုပ်ဆောင်မှုဖြစ်သွားရင်ဒီလူတွေလည်းကျွန်တော်တို့ကဆက်ပြီးနေရာပေးထားလို့ရဒါမင်းအဲ့လိုမဟုတ်ပါဘဲနဲ့အခုလိုအသံထွက်လာပြီဆိုရင်တော့သူတို့ရဲ့ဒီအဖွဲ့ဝင်ဖြစ်မှုကိုပြန်ပြီးအကဲဆက်ရမယ်အကဲဆန်ရမယ်အနေဒါဖြစ်လာပြီ။ဒါဆိုတော့ငွေဥဒေါ်လာရေးမှာတကယ်တမ်းကတော့ကျွန်တော်ပြောတဲ့ပတ်စံအင်အားဘယ်ကလာနေတာလဲ။အဲ့ဒီ NUCC မှာငုတ်တုတ်ထိုင်နေတဲ့လူတွေကြောင့်တော့လာနေတာမဟုတ်ဘူး။အဲ့ဒါအမှန်ပဲ။ NUCC မှာငုတ်တုတ်ထိုင်နေတဲ့လူတွေကြောင့်တော့ပတ်စံလာနေတာမဟုတ်ဘူး။တစ်ကမ္ဘာလုံးမှာရှိရောပြည်သူပြည်သူရင်းပြည်ပါရဲ့လှုပ်ရှားမှုအဖွဲ့တွေကနေဒီအင်အားတည်ဆောက်နေတာ။အဲ့ဒီအင်အားတည်ဆောက်တဲ့လူတွေကိုပြောရဆိုခွင့်မပေးသင့်ဘူးလားဟုတ်ဘူးလားမပေးသင့်ဘူးလားအဲ့ဒါတတိဖြစ်နေတဲ့အနေဒါပဲလူဦးတော်လာရေးဘယ်သူကြောက်ကြတယ်ဘယ်သူကြောက်မကြတယ်ပြောပတ်စံမရှိအင်အားမရှိဘာနဲ့တိုက်မလို့လဲကြာလာတာနဲ့နဲ့မပြီးဘူးသုံးတယ်မပြီးဘူးဘာနဲ့တိုက်မှလို့အဲ့ပစံဘယ်ရလာမလဲဘယ်သူမှမပြီးဘူးကိုယ့်အကူပြေးတွင်းမှာယူရမှာအခုဒါတိုင်းသားတွေလက်တွေ့ပြနေတာအဲ့တော့ကိုရီးယားဘာကူမှလည်းအနစ်နာမခံဘူးဘသူနဲ့မှလည်းပေါင်းပြီးဘာမှလည်းမလုပ်ထားဘူးကိုပေါင်းခဲ့တဲ့အန်ဒီ NLD အစိုးရကလည်းအဝတ်တွေကလူကိုကိုတို့ခုနဲ့ဘာပစံတပြားမှပါမလာပဲထွက်ပြေးလာတယ်အဲ့ဒီအနေထားကနေချက်ချင်းကြီးပဲဒီစစ်တပ်ကြီးကိုတိုက်ပြီးတော့အခုပဲဆင်းပေးရမယ်ဆိုတဲ့ပုံစံမျိုးဟာစိတ်ကူးရင်လို့ကျိုးစင်နာကအင်အားတိဆောက်နေတာပတ်စံတိဆောက်နေတာအဲ့ဒီအင်အားတိဆောက်ပတ်စံတိဆောက်နေတဲ့နေရာမှာအဲ့ဒီအင်အားတိဆောက်မှုပတ်စံတိဆောက်မှုကိုဘယ်အဖွဲ့အစည်းတွေကအများဆုံးတက်တက်ကြွကြွလှုပ်ပေးနေတယ်လဲဆိုတဲ့အပေါ်မှာ MTV NUCC ကိုပြန်လဲဖွဲ့စည်းတယ်ပြောချင်တာကနိုင်ငံရေးကိုတိကရှိခဲ့တဲ့လူတွေတမျိုးနိုင်ငံရေးကိုတိကမရှိခဲ့ရင်တော့အခုတော်လှန်ရေးကိုကန့်လန့်မတိုက်ပဲတကယ်ဥဆောင်နေတဲ့အဖွဲ့အစည်းကိုရံမရှာတဲ့လူဆိုရင်လည်းတမျိုးရန်ရှာနေဘူးဆိုရင်သူကိုယ်တိုင်လည်းငကိုယ်တည်းကဘာမှနိုင်ငံရေးကိုသိက္ခာလည်းမရှိနိုင်ငံရေးဘက်ဂရောင်းလည်းမရှိဘယ်အဖွဲ့အစည်းမှာကိုစားမပြုတ်ဘူးဆိုရင်တော့ဒီလိုလူတွေကိုဒီအဖွဲ့ထဲမှာဆက်မထားတာအကောင်းဆုံးပဲ။ဘာကြောက်လဲ
တကယ်အခုမျိုးဦးတော်လိုင်းရေးမှာမျိုးဦးတော်လိုင်းရေးမှာလူချင်းမင်းတို့ကိုကျွန်တော်ထောက်ပြချင်တာကတကယ်လှူနေတဲ့လူကစိတ်မပြတ်ဘူးလို့တယ်တကယ်လှူနေတဲ့လူတွေစိတ်ပြတ်သွားရင်တော်လိုင်းရေးခါပြတ်သွားမှာမလှူတဲ့လူတွေကအာချောင်းနေတာသူတို့ကငကောကလည်းမလှူတာဖြစ်တဲ့အတွက်သူတို့ဒီတော်လိုင်းရေးမှာဘာမှသူတို့ကြောင့်နင်းနာစရာမရှိဘူးတကယ်တကဘာလုံးကလှူနေတဲ့လူတွေတကဘာလုံးကဥတည်တဲ့လူတွေကစိတ်ပြတ်သွားရင်နောက်ဆုတ်လိုက်ရင်တော်လိုင်းအများကြီးခါပြတ်သွားမှာဦးကျွန်တော်ຫນွေဦးတော်လိုင်းရေးဟာပြည်တွင်းအားနဲ့ပဲတည်ဆောက်နေတာအဲ့ဒီပြည်တွင်းအားကဘာလဲတကဘာလုံးမှာရောက်နေသောမြမຫນွေဘွားများရဲ့စိတ်ခွန်အားနဲ့တည်ဆောက်နေတာအဲ့ဒီတဲမှာမှတေချာအောင်ထပ်ပြောရရင် NLD ကိုအခြေပြုပြီးဒေါ်စားစုကိုကြုံညိုလေးစားကြတော့ NLD ကိုချစ်ကြတော့သူများအများစုကနေပြီးတော့ဥဆောင်ပြီးပြပမှာပတ်စံရှာနေတာငကိုတွေက NLD ကိုမကြိုက်တဲ့လူတွေငကိုတွေက NLD ကိုအစာမကြေတဲ့လူတွေငကိုတွေကဒေါ်စားစုကြီးနဲ့ NLD အဲ့ဒီအစိုးရကိုအစာမကြေတဲ့လူကပါဇက်ကလည်းသူတို့ဖွင့်ပြောတယ်မျိုးဒေါ်လာရေးမှာလဲတပြားမှလဲမလှဘူးဘယ်အခမ်းအနားမှဘူးလဲမလာဘူးဘယ်မှမှလဲမပါဘူးသူတို့ကတော့ပြောမြဲပြောနေမှာပဲသူတို့တွေပြောခဲ့တဲ့စကားကိုကျွန်တော်ပုတ်ပုတ်လေးလေးနိုင်ငံသားမှနေတဲ့လူတယောက်အနေနဲ့ပြောရမယ်ဆိုရင်လွန်ခဲ့တဲ့နှစ်နှစ်တည်းကပြောတယ်မင်းတို့ကအောင်မြင်မှာမဟုတ်ပါဘူးကောအချိန်တန်စစ်တဲ့ပဲနိုင်မှာအလကားအဲ့လူတွေအားလုံးပတ်စံတွေလိန်စားသွားမှာလွန်ခဲ့တဲ့2021အကုန်လောက်တည်းကအဲ့လူတွေကစင်းစစ်ခိုင်းနေတယ်ဒါမှလည်းအိပ္ပစံနေမတရားလုပ်လိုက်ပြီမတရားလုပ်လိုက်ပြီမတရားလုပ်လိုက်ပြီသူတို့တပြားမှလည်းမလုပ်ပြောချင်တာကအခုအမာခံလှူနေတဲ့လူတွေဟာမြန်မာနိုင်ငံကိုစနစ်ပြောင်းချင်လို့ NLD လက်ထက်ကအမာခံလုပ်နေတဲ့လူတွေဒေါ်စန်းစုကြည်ကိုကြီးညိုတဲ့လူတွေစစ်တပ်ရဲ့လူဘာဝမှုကိုမခံနိုင်တဲ့လူတွေအမှန်တကယ်မြန်မာနိုင်ငံကိုဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုပြောင်းချင်တဲ့စစ်တပ်ကိုတိုက်ထုတ်မှရမယ်ငါတို့အင်အားရှိမှလိုအပ်တယ် PDF တွေကိုချစ်တဲ့လူတွေပြီးတော့ PDF တွေရဲ့နေပြည်တော် PDF တွေကိုကုဒေသဇွဲတွေနဲ့ချစ်ခင်နေတဲ့လူတွေအဲ့ဒီလူတွေပဲလှူနေတာပြောချင်တာငကိုတွေကတော်လိုင်းရေးကိုလည်းမယုံကြည်တဲ့လူတွေငကိုတွေကဆက်အနာရှင်ပဲနိုင်မယ်လို့ထင်ထားတဲ့လူတွေငကိုတွေကဒေါ်စန်းစုကြည်ကိုအမြင်မကြည်တဲ့လူတွေငကိုတွေက NLD ကိုမကြိုက်တဲ့လူတွေငကိုတွေကဘယ်နေရာမှာမပါကျင်တဲ့လူတွေငကိုတဲကအပြစ်ပြောနေတဲ့လူကလှူလဲမလှူဘူးပြောလဲပြောနေတယ်သူတို့ကြောက်လဲတော်လန်ရေးကအဖက်လည်းမဖြစ်ဘူးဒီနေ့တော်လန်ရေးအရှိတိုးနေတာဟာတော်လန်ရေးကိုတကယ်လှူပေးနေတဲ့လူတွေတော်လန်ရေးမှာဝင်ပါနေတဲ့ခါတော့အကြောင်းရှိရှိတဲ့လူကြောက်တော်လန်ရေးကတဖြည်းဖြည်းဖြည်းအရှိတိုးလာတာဒါဆိုရင်အဲ့ဒီတော်လန်ရေးမှာတကယ်ပါတဲ့လူတွေစိတ်မပြတ်ရအောင်တော့ဒီ NUCC ကိုပြပြသသပြန်လဲဖွဲ့စည်းဖို့လိုအပ်တယ်ဒီနေ့တော်လန်ရေးဟာပတ်စံနဲ့ကျွန်တော်ပြောတာနော်ပြည်သူထောက်ခံမှုကပြည်တွင်းမှာလည်းရှိတယ်ပတ်စံနဲ့တကယ်တမ်းလှူနေတာနိုင်ငံတကာကအများစုလူတွေပြည်တွင်းမှာတချို့ထူကြတယ်အဲ့ဒီလူတွေစိတ်ပြတ်သွားရင်တော်လန်ရေးဟာရှေ့ဆက်ဖို့အရန်ခက်တယ်အဲ့တော့အဲ့ဒီလူတွေလက်ခံနိုင်တဲ့အခင်းချင်းတစ်ခုကိုကျွန်တော်တို့ဖွင့်ပြပြရမှာကျွန်တော်တို့ရှင်းရှင်းပြောတာအိန္ဒိယသတင်းစာရှင်းလေးပဲကိုကြည့်ပြီး NUCC ကိုစိတ်ပြတ်တယ် NUCC ရဲ့ဖွဲ့စည်းထားပုံကိုကြည့်ပြီးစိတ်ပြတ်တယ်ဒါကြောင့်တရားကြီးကိုကျွန်တော်တို့ဒီဖိရှင်းပြရတော့မှာဘာလို့ကျွန်တော်တို့စိတ်ပြတ်လို့မရဘူးဘာဖြစ်လို့လဲဒီတော်လိုင်းရေးကိုကျွန်တော်တို့ကသွားနေတာဘေးတိုင်ဘူးပြောတယ်ကိုကျွန်တော်ကူးဆိုင်စရာမလိုဘူးသူတို့ကငကိုတည်းဘေးတိုင်ဘူးပြောသူတို့ကတရားလည်းတပြားမှမလာတာဖြစ်တယ်ကျွန်တော်တို့လည်းဘာမှလည်းမနစ်နာဘူးတကယ်တော်လိုင်းရေးမှာထက်တဲ့ဝင်ဝင်လုပ်နေတဲ့လူတွေအားလုံးလက်ခံနိုင်သော NUCC ကိုပြန်ဖွဲ့ပေးရမှာခိုးတော့ကြတော့တော်လည်းရအခုမှစတာဖြစ်တော့သူတို့စဖွဲ့တော့ကျွန်တော်တို့လည်းမသိလိုက်ဘူးဘယ်သူမှမသိလိုက်ဖွဲ့ပြီးသွားပြီးသွားပြီးသုံးနှစ်လည်းအချိန်ပေးပြီးအခုသူတို့ရဲ့ပုံစံကိုပေါ်လာပြီးဖြစ်တဲ့အတွေ့ဒီအချိန်မှာတော့တကယ်တမ်းပေးနေတဲ့လူတွေအိမ်ရောင်းပြီးပေးနေတဲ့လူတွေတော်လည်းကို24နိုင်အချိန်ပေးတဲ့လူတွေစိတ်ပြတ်မဲ့လူတွေကတော့ညောင်းတော့ပဲသူတို့ကိုကျွန်တော်တို့ personal မပါဘူးပုံကူရေးလည်းမပါဘူးတယောက်မှလည်းမသိဘူးနာမည်တော့ကျွန်တော်မသိပါဘူးဒါပေမဲ့ဒီလိုပုံစံနဲ့သွားလို့မရဘူးကျွန်တော်တို့ဒီတော်လိုင်းရေးမှာ NUG NUCC ကိုဥတီပြီးသွားတဲ့လူတွေနဲ့ပဲဆက်သွားရတော့မှာ
အဲ့ဒီရနေကျွန်တော်တို့အင်အားတိဆောက်ဖို့တဲ့ပတ်စံပေးနိုင်တဲ့လူတွေနဲ့ပဲအတူတူသွားမှာအဲ့တော့ဘုချစ်သူတို့အဖွဲ့ကကြတော့စစ်ကောင်စီနဲ့ပေါင်းသွားတာမြင်အောင်ကြည့်နော်ကျွန်တော်တို့ထောက်ပြမယ်စစ်ကောင်စီနဲ့ပေါင်းပြီးအင်အားတိဆောက်တာ KIA လည်းစစ်ကောင်စီနဲ့ပေါင်းခဲ့တယ်တစ်ချိန်ကအင်အားတိဆောက်သွားတာ A လည်းစစ်ကောင်စီနဲ့ငြိမ်းချမ်းရေးတွေလုပ်ပြီးအင်အားတိဆောက်သွားတာဦးကျွန်တော်တို့အင်အားတိဆောက်ခိုင်းတာစစ်ကောင်စီမဟုတ်တကယ်တော်လိုင်းရေးမှာထက်တဲ့ဝင်ပါနေတဲ့ပတ်စံထက်နေတဲ့လူတွေလာပေါင်းမှာအဲ့ဒီလူတွေနဲ့ဆက်ပေါင်းရင်ဒေါ်လာရေးဆက်ကောင်းမယ်ကျွန်တော်စစ်ကောင်စီနဲ့မပေါင်းနိုင်ဘူးအဲ့လူတွေအားလုံးပတ်စံလူတွေရဲ့လူတွေဒေါ်လာရေးမှာထက်တဲ့ဝင်ပါနေတဲ့လူတွေအားလုံးကို NUC နေရာကိုထိုးတင်တော့အဲ့ဒါဆိုရင်ဒေါ်လာရေးကဆက်ပြီးအချိန်မြင့်မယ်ပြောချင်တာကဒေါ်လာရေးမှာလည်းတပြားမှလည်းမထည့်ဘူးဒေါ်လာရေးမှာလည်းဘာအဖွဲ့အစည်းမှလည်းမရှိဘူးနောက်ကန် background လည်းမရှိဘူးဘယ်အဖွဲ့မှလည်းမပါတဲ့လူတွေကိုဆက်ထားရင်တကယ်လုပ်နေတဲ့လူတွေစိတ်ပြတ်သွားပြီးနောက်ဆုတ်သွားရင်ဒေါ်လာရေးကအားနေချက်ရှိတယ်တော်လိုင်းကြီးကအနေကျရှိတယ်ဒါကိုကျွန်တော်ကဆိုလိုချင်တာဒါကိုကျွန်တော်ကဆိုလိုချင်တာမယုံကြည်မထည့်နဲ့လीကျွန်တော်ဦးပြောနေတာစကားအရှင်းရှင်းလीမယုံကြည်မထည့်နဲ့ဘာမှမထည့်ခိုင်းဘူးပါလည်းမပါခိုင်းဘူးယုံကြည်တဲ့လူတွေနဲ့ဆက်သွားရတော့ဘာလို့ကျွန်တော်ဒါကိုတိုင်ပတ်ရတော့မှာအိုင်ပါတာကိုကျွန်တော်ဆက်သွားလို့မရတော့ဘူးမယုံကြည်ရင်မထည့်နဲ့ယုံကြည်တဲ့လူနဲ့ဆက်သွားမယ်အခုဘာမှချမပြခဲ့ပဲနဲ့ဘလိုင်းကြီးလှူနေတဲ့လူနဲ့ဒေါ်လာကြီးကယူနေတာဟုတ်ပြီနော်ကျွန်တော်ပြောတာယုံကြည်တဲ့လူတွေနဲ့ဆက်သွားမယ်မယုံကြည်တဲ့လူတွေနေခဲ့တော့ဘာဖြစ်လို့လဲတကယ်ယုံကြည်ပြီးမျက်လုံးစုံမိတ်ဒေါ်လာကြီးကိုပတ်စံပေးနေတဲ့လူတွေစိတ်ပြတ်သွားရင်ခဏတော့ဝေဖန်တဲ့လူတွေကဒုက္ခမဟုတ်ဘူးအဲ့လူတွေနောက်ဆုတ်သွားရင်ဒေါ်လာကြီးအများကြီးခက်ခဲဖြစ်မှာတော်လည်ရေးမှာအင်အားလိုတယ်ခင်ဗျာကျွန်တော်ပြောတာစကားရှင်းရှင်းလေးတော်လည်ရေးမှာပတ်စံလိုတယ်မယုံကြည်လားသူတို့မချပြလို့မယုံကြည်မပါနဲ့လေမပါခိုင်းဘူးကျွန်တော်တို့ကယုံကြည်တဲ့လူပဲဆိုသွားမယ်အခုလည်းပတ်စံပေးနေတဲ့လူနေနဲ့ပဲဆက်သွားနေတာတော်လည်ရေးကတော်လည်ရေးမှာလူတိုင်းပါနေတာမဟုတ်ဘူးတော်လည်ရေးမှာငွေအားလူအားနဲ့ပါတဲ့လူဟာအခုလက်ချိုးရည်လို့ရတဲ့အဆင့်ကိုရောက်နေပြီသင်္ကန်းနဲ့သင်္ကန်းနဲ့လောက်ပဲကျန်တော့တယ်အဲ့ဒါကဘယ်မှာတွေ့ရလဲဆိုရင် PRF မှန်မာမှာတွေ့ရတယ် PRF မှန်မာမှာ3000တောင်မပြေတော့ဘူးအဲ့တော့ PRF မှန်မာမှာပါတဲ့လူတယောက်ကပတ်စံချပြပါလို့ပြောရင်ကြားကောင်းသေးတယ် PRF မှန်မာမှာလည်းမပါပဲ NUG ကိုချပြပါလို့ပြောတဲ့လူဆိုမပါနဲ့တော့မလို့ဘူးငကိုတဲကမလို့ဘူးဘာဖြစ်လို့ကျွန်တော်တို့ဒီစီးတစ်ခုကိုမထားပဲနဲ့ဒီလူတွေတိုက်ခိုက်မှုတွေကိုကျွန်တော်တို့ဘယ်လိုမှကာလို့မရဘူးကွာသူတို့ကဒါနဲ့ကိုလာတိုက်နေပြီမယုံကြည်မပါနဲ့စိတ်လည်းမဆိုးဘူးပြောချင်တာကဒီတော်လိုင်းကြီးဟာကျွန်တော်ကတည်းကပြောသလိုပဲဒီမိုကရေစီတင်းကြိုင်ရောက်သွားလို့မရဘူးဒီမိုကရေစီတင်းကြိုင်လည်းရောက်ခဲ့ပြီ88ကတကယ်အခုရှိနေတဲ့အင်းနဲ့အားနဲ့တော်လိုင်းကြီးဟာဆက်သွားလို့ရနိုင်ပြီတို့ဒီမိုကရေစီထပ်ပါခြင်းလည်းပါလို့ရပြီဒါပေမဲ့ရှိနေတဲ့အင်းအားကိုတော့ညော့သွားအောင်လုပ်လို့မရဘူးအဲ့တော့အရှိနေတဲ့အင်အားကပို့ပြီးလုံနိုင်လာအောင်အဲ့လူတွေအားလုံးကိုနေရာပေးဖို့လိုအပ်ပြီတကယ်လို့ NUCC မှာနေရာရှိတယ်ဆိုရင်နေရာလိုချင်လို့ပြောနေတာမဟုတ်ဘူးကျွန်တော်လည်းလုံပါလည်းမဟုတ်ဘူးကျွန်တော်အပွင့်လင်းပြောပြီးသားနော်ကျွန်တော်မလုပ်ဘူးကျွန်တော်လုံပါလည်းမဟုတ်ဘူးအဲ့တော့ PIF မှန်မာတီနဲ့ပြောမယ်ဆိုရင်လည်း PIF မှန်မာညီလာခံခေါ်ပြီးတဆင့်ပြောရမှာထိုနည်းလကောင်းမင်းခဏတော့ကတခြားနည်းနဲ့ထောက်ပံ့တဲ့လူတွေသူတို့အချင်းချင်းပြောရမှာအဲ့တော့ကျွန်တော်တို့ကိုစီးရင်လာစစ်တာစီးရင်ပြတာမယုံကြည်တာမမလဲမပြောချင်တာအခုကကျွန်တော်တို့က trust နဲ့သွားနေတာအဲ့ဒီ trust နဲ့သွားနေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအပြည့်အဝယုံကြည်မှပူပေါင်းဆောင်ရွက်ပြီးတော်လိုင်းအောင်မြင်မှာကျွန်တော်တို့တန်တရားဝင်တာနဲ့အဲ့ဒီတန်တရားဝင်တာကိုဟပေးလိုက်တဲ့အတွက်ခဏတော့ကဂျားကသွေးထိုးခြင်းနဲ့စစ်ကောင်စီလူတွေကအဲ့ဒါနဲ့ဝင်ပြီးတော့အခုလိုဝင်စီးရင်စစ်မယ် NUG ကမချပြဘူးအဲ့ဒါဒီရှင်းလို့မရဘူးဖြစ်နေတာအဲ့တော့ကျွန်တော်တို့ဒီစီးတဲ့ခေကူနဲ့ပိတ်ကိုပိတ်ရမယ်အဲ့ဒီစီးကပါလေယုံကြည်တဲ့လူတွေနဲ့ပဲဆက်သွားမယုံကြည်တဲ့လူနေခဲ့ယုံကြည်တဲ့နေရာမှာတပေါင်းဘာကြောက်လဲအခုဒီတော်လန်ရေးအစိုးရဖြစ်တယ်အဲ့တော့ကျွန်တော်ကမေးချင်တဲ့တစ်ခုတက်တက်မေးကြည့်ရအောင်နော်ဒါဒီနေ့ကဆန်ဒေးလည်းဖြစ်တယ် NUG စကားကိုနားထောင်ပါလား NUG အမိတ်ပေးတိုင်းလုံးပါလား
အဲ့ဒီမိကုံးကိုကျွန်တော်တို့ခေကြည့်ကြအောင်ဒီနေ့ဆရာနာရှင်မင်းအောင်လိုက်စကားဆိုတော့နားမထောင်လို့မရဘူးဟုတ်တယ်ပါလားနားထောင်ရတယ်လေအန်ယူဂျီကအမိတ်ပေးမယ်နားထောင်ပါလားကိုကိုကိုမိကြည့်ကြပါအန်ယူဂျီကအမိတ်ပေးမယ်ဗျအမိတ်ထုတ်မယ်နားထောင်ပါလားအဲ့တော့အတရားကိုကျွန်တော်ဗန်းပြီကျွန်တော်သူနဲ့ဘာမှအညီမပေါ်ဘူးအဲ့တော့ NUG ကအမိတ်ပေးမယ်နားထောင်ပါလားနားထောင်တဲ့လူက NUG ကိုဝေဖန်လို့ရတယ်နားမထောင်တဲ့လူက NUG ကိုအစိုးရလိုအတိမတ်မပြုတ်တဲ့လူကအဲ့ဒီဝေဖန်မှုတွေကိုကျွန်တော်တို့ဘာမှထည့်စင်စားမှာမဟုတ်ဘူးကျောင်းနာက NUG ကိုကိုအစိုးရဆိုပြီး NUG ပြောတဲ့အတိုင်းနားထောင်ပါလားသိကြရဲ့လားနားမထောင်ဘဲနဲ့ NUG ကိုလာမဝေဖန်နဲ့နားမထောင် NUG ကိုအစိုးရလို့အသိမှတ်မပြုနဲ့ NUG ကိုလာမဝေဖန်နဲ့ NUG ကို NUG ရပဲဝေဖန်ရမှာ NUG ထောက်ခံသူတွေရပဲဝေဖန်ရမှာအဲ့တော့ကျောင်းနာကကျွန်တော်တို့က trust issue တာအပြည့်အဝအလုံးစုံမျက်လုံးစုံမိတ်ပြီးယုံသားမှဒီဒေါ်လာကြီးကိုရှေ့ဆက်လို့ရမှာအဲ့တော့ NUG ကိုတန်တရားရှိတယ်လို့ထင်နေဆိုရင်မပါနဲ့ဘူးဘာမှဖြစ်ဘူးကျွန်တော်တို့ရဲ့အနောက်ရှက်လည်းမဖြစ်ဘူးပါတဲ့လူတွေယုံကြည်တဲ့လူတွေဆက်သွားမှာဆက်သွားတဲ့အတွက်အောင်မွေးရလာမှာပြောချင်တာကသူတို့ကိုဟားပေးလို့မရတော့ဘူးအဲ့တော့သူတို့ကိုဟပေးစရာဘာမှအကြောင်းမရှိဘူး NUG ကိုမယုံကြည်ဘူးဆိုရင် NUG ကိုစကားလားထောင်မှလည်းမဟုတ်ဘူး NUG ကိုအစိုးရလို့လည်းအတိမတ်ပြုတ်မှလည်းမဟုတ်ဘူးအဲ့တော့ NUG ကိုအစိုးရလို့အတိမတ်မပြုတ်တာဖြစ်တဲ့အတွက် NUG ပြောသမျှအမိတ်တွေကိုစန့်ကျင်တော့မယ်ကန့်လန့်တိုက်တော့မှာအဲ့ဒါဆိုတဲ့ကကျွန်တော်တို့ဒီသွားပြီနောက်ဆိုရင်တော်လန်ကြီးဖြစ်နေလို့ကျွန်တော်တို့ NUG ကိုအပြည့်အဝပုံအပ်ထားတဲ့လူတွေ NUG ရဲ့လှုပ်ဆောင်မှုကိုယုံကြည်တဲ့လူတွေပဲတော်လိုင်းကြီးကိုဆက်လက်ပံ့ပိုးမယ်တော်လိုင်းကြီးကိုဆက်ပြီးတွန်းအားသွားမယ်မယုံကြည်တဲ့လူကိုစိတ်လည်းမဆိုးဘူးဒါပေမဲ့တော်လိုင်းကြီးမှာနေရာတစ်ခုတော့မပေးနိုင်ဘူးကျွန်တော်တို့က trust issue နဲ့သွားနေတာဘာကြောက်လဲအင်အားတိဆောက်ဖို့ပတ်စံလို့တယ်ယုံကြည်တဲ့လူပဲပတ်စံပေးမှာအဲ့တော့ဥပစာလှူနေတဲ့လူအားလုံးဒီ NUG ကိုယုံကြည်နေတဲ့လူရှင်းနေရောကျွန်တော်ပြောတာပစာမလှူဘဲနဲ့ NUG ကိုယုံကြည်တယ်ဆိုတာလုံးဝမဖြစ်နိုင်ဘူးဥကျွန်တော်တို့တောင်းနေတဲ့ပစာဟာတစ်ချက်တစ်ပြားပဲတောင်းတာတဒေါ်လာတောင်းတယ်၁၀ဒေါ်လာတောင်းတယ်ဘယ်သူမှဘဝပြတ်သွားတဲ့ပစာကိုတောင်းနေတာမဟုတ်ဘူး NUG လှုပ်တဲ့အခမ်းအနားတွေကိုယုံကြည်တဲ့လူကလာတယ်နောက်ဆုံးကျွန်တော်ဆိုရင်ညဘက် night shift အေးရေးပြက်နေတာတော့အေးရေးအပြက်ကတနေ့ကမအိပ်ပဲနဲ့သွားတယ် NUG ကလှုပ်တဲ့ရုပ်ရှင်အခမ်းအနားတွေသတ်ကြည့်တယ်နောက်ဆုံးမသွားနိုင်ရင်လက်မှတ်ဝယ်ပေးတယ်အဲ့ဒါ NUG ကိုယုံကြည်ပြီးပုံအပ်ထားတာစင်ချေမတက်ဘူးအကော့မတက်ဘူးသူတို့လိုအပ်လို့လုပ်နေတယ်ဆိုတာအပြည့်အဝယုံကြည်တယ်သူတို့ဒီအလွဲသုံးစားမလုပ်ဘူးဆိုတာကိုအပြည့်အဝယုံကြည်တယ်သူတို့ဒီမခိုးဘူးမဟွက်ဘူးဆိုတာကိုအပြည့်အဝယုံကြည်တယ်သူတို့ဒီတော်လိုင်းရဲကိုဥဆောင်ပြီးတော့တိုင်းရင်းသားများအနေနဲ့ညှိနှိုင်းပြီး PDF တွေကိုသူတို့မှာရှိတဲ့အင်နဲ့အားအနေဖြည့်ဆည်းပေးနေတာကိုအပြည့်အဝယုံကြည်တယ်သူတို့ဒီတော်လိုင်းရဲကိုဥဆောင်နေတာကိုအပြည့်အဝယုံကြည်တာဖြစ်တဲ့အခွင့်လည်းမတက်ဘူးဇောရကလည်းမတက်ဘူးဒါကြောင့်သူတို့လှုပ်တဲ့ပွဲတိုင်းကိုတစ်ချက်တစ်ပြားအဖြစ်ပါပေးတယ်အိပ်ရင်းပြတ်တယ်သွားတယ်ဒုက္ခရောက်တယ်သွားတယ်မိုးရွာတယ်သွားတယ်အေးတယ်သွားတယ်အဲ့လိုယုံကြည်ချက်ရှိတဲ့လူတွေနဲ့ပဲဆက်သွားမှာမယုံကြည်ဘူးလားတန်တရားရှိသလားချပြရမယ်ဆိုရင်အဲ့လူတွေအားလုံးနေခဲ့ကျွန်တော်တို့စိတ်မဆိုးဘူးတို့အဲ့လိုမေးတာကိုလည်းနားလေတယ်ဘာလို့တော့ဒါဒီကပွင့်လင်းမြတ်သားသာချပြရမယ်ဒါပေမဲ့အဲ့ဒီအချိန်မဟုတ်သေးဘူးဒါတော်လိုင်းကာလဆက်နာရှင်အရင်အပြုတ်ဆော်မှာကြိုးကြတာမြန်မာနိုင်ငံမှာဒီမိုကရေစီမရသေးဘူးဒီမိုကရေစီရဖို့စူးစမ်းနေတာပဲရှိသေးတယ်မြန်မာနိုင်ငံမှာရှိနေတဲ့လက်ရှိဥပဒေဒီဆက်အာဏာရှင်များရဲ့ဥပဒေဖြစ်တယ်ဒါကြောင့် NUG ပြောလဲနားထောင်မှာမဟုတ်ဘူးဆက်အာဏာရှင်ပြောတာကိုပဲနားထောင်မှာ
တော့ဆေးရနာရှင်ပြောတာကိုနားတောင်ပြီးဆေးရနာရှင်အုတ်ချိုရန်တရားအောက်ကနေဆေးရနာရှင်ရဲ့လက်ညှိုးထောင်ခေါင်းကြီးလုံနေတဲ့ရန်ကုန်သားတွေရန်ကုန်ကနေထိုင်ပြီး NUG ကိုဝေဖန်နေတာကိုကျွန်တော်တို့ကလက်မခံတော့ဘူးမျက်လုံးစုံမွေးပဲယုံရမှာမယုံအဲ့ဒီဒုနဲ့ကျွန်တော်တို့မှာအမာခံဒုတစ်ခုလိုတယ်အဲ့ဒီအမာခံဒုခုဒီ PIF မှန်မှာပဲဘလို့ PIF မှန်မှာက300နဲ့ပုံမတက်တာလေမြန်မာနိုင်ငံမှာလူကြီး350ရှိတယ်။နိုင်ငံသားမှာမြန်မာနိုင်ငံသားဖန်နဲ့ကြီးရှိတယ်။ပြရဲမြန်မာတီ300ပဲ။အဲ့300ပဲယုံတယ်။ကျန်တဲ့လူမယုံနေခဲ့။အဲ့300နဲ့ကျွန်တော်ဆက်ဖိုက်မယ်။ကျွန်တော်တို့ကိုမယုံလဲမယုံဘူး။လှူလဲမလှူဘူး။ NUG ရဲ့လှုပ်ရှားမှုမှလည်းမပါဘူး။တော်လိုင်းရေးမှလည်းမပါဘူးဆိုရင်တို့ရဲ့ဝေဖန်မှုတွေအကြံမှုတွေအခုလိုကွန်မန့်တွေအားလုံးကိုကျွန်တော်တို့ကလက်ခံစရာအကြောင်းမရှိဘူး။ကျွန်တော်တို့ယုံတဲ့လူအချင်းချင်းကတော့ကျွန်တော်တို့ PIF မှန်မာတွေမှာပြောကြမယ်။ယုံတဲ့လူအချင်းချင်းကထောက်ပြမယ်။မယုံတဲ့လူလာမပြောနဲ့။ပြောချင်တာကပြောချင်တာဟာအခုတော်လိုင်းရေးမှာတကယ်တည်းဝင်ဝင်လုံနေတဲ့လူဟာအဲ့ဒီကနပြောတဲ့ NUCC မှာနေရာရတဲ့နေထဲဝင်မလုံနေပဲနဲ့ကိုယ့်အကူအဖွဲ့တွေထောက်ပြီးနာမည်ခံလုပ်တဲ့လူတွေအားလုံးဖယ်ခိုင်းရတော့မယ်။မဟုတ်တပတ်သက်ကြီးဖြစ်တာမဟုတ်ဘူးတမင်ကန့်လိုက်တာ။ဘာလို့ကန့်လိုက်ရလဲဆိုတော့အဲ့လူတွေအဲ့ဒီဂျားရီယာတွေလာဝင်နေတာ။ NUG ကိုဝေဖန်ထောက်ပြတာကို NUG ကကြိုးဆိုထားပြီးသား။ NUG ကိုဝေဖန်နေတာဒီသူရဲ့ review တွေအားလုံးကို NU လုပ်နေပြီသားအခုကျွန်တော်ပြောနေတာ NUCC ကိစ္စကိုအဓိကပြောနေတာ NUCC မှာပါဝင်ပေမဲ့လူတွေဟာ NUG ကိုမယုံကြည်တဲ့လူတွေ NUCC မှာပြေမပါနိုင်ဘူး CRPS ကိုလက်မခံတဲ့လူတွေ NUCC မှာပြေမပါနိုင်ဘူးဒါဆိုရင် NUCC မှာပါနေတဲ့လူတွေကအားလုံးဒီတခေတဲ့တလေတဲ့စီတခီးတဲ့သွားနေပြီဆိုရင်အဲ့ဒါကိုကန့်ကွက်တဲ့ပြည်သူတွေနားထောင်လာရင်လည်းသူတို့ဒီထိထိသိမ့်လုပ်ပြီးပါကျောင်းတင်တာက NLD ကိုမယုံကြည်တဲ့လူတွေ NUG ကိုမယုံကြည်တဲ့လူတွေ CRPS ကိုမယုံကြည်တဲ့လူတွေကို NUCC မှာပြိမပါနိုင်ဘူးဒါကိုကျွန်တော်အဓိကပြောနေတာ roughly ပြည်သူတွေက NUG ကိုထောက်ခံတာမထောက်ခံတာကိုပြောနေတာမဟုတ်ဘူးအဲ့ဒီထဲမှာမှကျွန်တော်တို့အခုပြည်သူကိုပတ်စံထူနေတဲ့နောက်မှတော်လိုင်းရေးမှာအချိန်ပြည့်ပါနေတဲ့လူတွေအုပ်စုထဲကအဖွဲ့အစည်းကိုစားတွေအားလုံးကိုပဲ NUCC မှာထားတင်တာဒါကိုအဓိကပြောနေတာအကြောင်းအဲ့လူတွေအားလုံးဒီ NUG မှာ NUCC မှာဝင်ပါလို့မရဘူးဒါကိုဆိုလို့ကျင်တာကော်လန်ရင်းမှာကိုယ့်အကိုလွတ်လပ်စွာဝေဖန်ခွင့်ရှိတယ်ကိုယ့်အကိုကိုယ့်ရဲ့ Facebook ပေါ်မှာလွတ်လပ်စွာ NUG ကိုဆဲခွင့်ရှိတယ်ကိုယ့်အကိုကိုယ့်ရဲ့သဘောတရားနဲ့ NUG ကိုပတ်ပတ်ဆက်ဆက်ပြောခွင့်လည်းရှိတယ်အဲ့ဒါသူတို့ကိစ္စဘယ်သူမှမတားဘူးအဲ့ဒီပြောတဲ့အတွက်လေကျွန်တော်တို့ဒီစစ်အာဏာရှင်တို့လိုက်ဖမ်းမှလည်းမဟုတ်ဘူးလိုက်ပြီးအရေးယူမှလည်းမဟုတ်ဘူးဒါအာဏာရှင်စနစ်မဟုတ်ဘူးသို့တော်လေကျွန်တော်တို့ရဲ့ NUG ကိုထောက်ခံတဲ့အဝန်ဝိုင်းတွေမှာတော့လာမရှုံနဲ့မကြိုဆိုဘူးဒါကိုကျွန်တော်အပြတ်ပြောနေတာကလစ်တူတူနဲ့လုပ်ပေးတဲ့လူတွေရတယ်ရတယ်တော်လိုင်းရေးမှနီးမျိုးစုံနဲ့ပါနေတဲ့လူအကုန်ရတယ်တော်လိုင်းရေးနဲ့ဝေးဝေးနေနေတဲ့လူတွေတော်လိုင်းရေးကိုနိုင်မယ်မဟုတ်ဘူးလို့ထင်တဲ့လူတွေ NLD ကိုလုံးဝမုန်းနေတဲ့လူတွေမပါနဲ့အဲ့ဒါအကောင်းဆုံးပဲစိတ်မဆိုးဘူးနော်သူတို့မုန်းခွင့်ရှိတယ်လာမပါနဲ့ဘာတော့ရှေ့ဆက်သွားလို့မရဘူးကျွန်တော်တို့ကဥကနိုင်ငံရေးပါတီက NLD ကိုတည်ပြီးမှဒီဥစ္စာကို CRPS ကိုတည်ထားရတာ NLD ကိုချစ်လို့ပြောနေတာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ရဲ့ပေးထားချက်ကဒါပဲရှိလို့အဲ့တော့ကိုယ်အနေထားကိုသိရင်ကိုယ့်အကိုအေးစစ်စစ်နေကျွန်တော်တို့ဘာမှမပြောဘူးဒီ NUCC မှာလာမပါနဲ့လို့ကျွန်တော်ဥပြောနေတာ NUCC မှာလက်မခံဘူးအဲ့လူတွေကိုဘာဖြစ်လို့လဲအဲ့လူတွေလက်ခံလိုက်ရင်တကယ်လုံနေတဲ့လူတွေကစိတ်ပြတ်သွားပြီးနောက်ဆုတ်သွားရင်ကျွန်တော်တကယ်ပေးတဲ့လူတွေမပါရင်ကျွန်တော်တို့ဒုက္ခရောက်မှာအဲ့လူတွေမပါလို့သူတို့နောက်မှာလည်းတပြားသူတို့လည်းတပြားမှလူတာမဟုတ်သူတို့နောက်ကအဖွဲ့စီကတပြားမှလူတာမတော်လိုင်းကိုဘာမှမတိခိုက်ဘူးသူတို့ရဲ့နိုင်ငံရေးအကြံဉာဏ်တွေမပါလို့လည်းတော်လိုင်းကိုအထိခိုက်မတိခိုက်ဘူးဘာဖြစ်လို့လဲတော်လိုင်းကြီးကနိုင်ငံရေးအကြံဉာဏ်ကနောက်မှာလောလောဆယ်စစ်အာဏာရှင်ကိုတိုက်ပဲဆရာနာရှင်တိုက်ဖို့တပတ်ဆန်လို့တယ်။
ဥကနိုင်ငံရေးအကြံဉာဏ်နဲ့ပတ်ဆိုင်ရဖို့အဓိကကြနေတယ်အဲ့ဒါကိုဘုချစ်သူတို့ကလှုပ်သွားတာအဲ့ဒါကြောင့်ဝေဖန်ခြင်းနဲ့အကွက်ကိုဝေဖန်ကျွန်တော်တို့မကန့်ကွက်ဘူးဝေဖန်တဲ့အတွက်လည်းစိတ်လည်းမဆိုးဘူးဒါမှမဟုတ်ကျွန်တော်တို့ဝိုင်းမှာပါလို့မရဘူးဘာကြောက်လဲကျွန်တော်တို့ဒီ trust ယုံကြည်ချက်နဲ့ဒေါ်လာရေးကိုတည်နေတာ NUG ကို CRPH ကဖွဲ့တယ် CRPH ဒီပြည်သူရွေးချယ်ထားတယ်အဲ့ဒီ NUG ပါလဲတိုင်းသားမျိုးစုံတွေကလည်းပါနေတယ်ပြောကြတိုင်းသားအဖွဲ့အစည်းပေါင်းစုံကပါနေတယ်သူတို့ထင်းထင်းသေးသေးနဲ့သွားနေတယ်အဲ့ဒီကနေမှတဆင့်သူတိုင်းသားအဖွဲ့အစည်းတွေနဲ့ဒေါ်လာရေးကိုတဆင့်ချင်းသွားနေတာကိုကျွန်တော်တို့ကအောင်ပွဲတွေကိုကြည့်ပြီးလက်ခံနေတယ်ဒါပေမဲ့အုတ်ချုပ်ရေးရန်တရားအရာပြောကြရာရှိတယ်ပသုံးလုံးကိုဝေဖန်တဲ့လူဝေဖန်လို့ရတယ်ဝေဖန်ခွင့်ရှိတယ်အဲ့ဒါဒီ NUG နဲ့သူတို့နဲ့ရှင်းရမယ်ပွဲအဲ့ဒါကိုကျွန်တော်တို့ကြားလုံးဝင်မပါဘူးအပြစ်လည်းမပြောဘူးဒါပေမဲ့ NUCC လို့နိုင်ငံလုံးဆိုင်ရာ Facebook အခြေခံဥပဒေနဲ့နိုင်ငံရေးဆိုင်ရာဆွေးနွေးချက်နေရာမှာအုတ်ချုပ်ရေးရန်တရားရဲ့အပြစ်တွေကိုလာပြီးဝေဖန်တဲ့နေရာမဟုတ်ဘူးသူတို့လက်လက်စာဝေဖန်ခွင့်ရှိတယ်လို့လည်းဆိုတော့သူတို့ NGO ဆဲခွင့်ရှိတယ် live လွှင့်ခွင့်ရှိတယ်သူတို့အုပ်စုဖွဲ့ပြီးပြောခွင့်လည်းရှိတယ်ဒါပေမဲ့ဒီနေရာမှာပြေးမပါဘူးအဲ့တော့နှစ်ခုကိုမရောထွေးလိုက်နဲ့ကျွန်တော်က NUCC ကိစ္စကိုအခုပြောနေတာ NUC ကိစ္စမှာကိုလူတွေပဲကိုပါမှာအဲ့တော့ဒီနေရာမှာ NUG ကိုအပြည့်အဝယုံကြည်တဲ့လူတွေCRPH ကိုအပြည့်အဝယုံကြည်တဲ့လူတွေကိုပဲကျွန်တော်တို့တော်လှန်ရေးမှာဆက်သွားလို့ရမှာသူတို့မယုံတဲ့အတွက်ယုံအောင်လုပ်ပြပါလားလို့မေးเสียမေးခွန်းမေးเสียရှိတယ်အခုလုပ်ပြထားပြီသားအေးလုပ်ပြထားတော့မှမယုံဘူးဆိုရင်လည်းကျွန်တော်တို့ကဒါနဲ့လည်းပို့ပြီးလုပ်ပြဖို့လည်းမရှိတော့ဘူးအဲ့တော့အခုလုပ်ပြနေလို့သူတို့ရဲ့ဥဆောင်မှုတွေသူတို့ရဲ့စီးလုံးမှုတွေနဲ့တနိုင်ငံလုံးအတိုင်းတာနဲ့အောင်ပွဲတွေရဖို့အတွက်သူတို့တွေကွက်ပြင်းနေတယ်ခေါ်တာပေါ့နော်တနိုင်ငံလုံးမှာကြီးပေါက်မှုတွေသူတို့ကြိုးစားနေတယ်တနိုင်ငံလုံးမှာပကဖတွေပေါ်မှုတွေကြိုးစားနေတယ်အခုဆိုရင်အရန်သိတာတစ်ချက်ကစကိုင်းကသူ့အတူပေါ်တဲ့အတွက်ပကဖတွေကိုသူအပြစ်ပြောနေတာရန်ကုန်ကလူတွေကပကဖကိုအပြစ်ပြောနေတယ်ဘာလို့ရန်ကုန်သားတွေမှာကိုယ့်အကူပေါ်လာတဲ့အဖွဲတစ်ဖွဲမှမပေါ်သေးဘူး NUG မှာပကဖမထောင်ပေးရန်ကုန်တိုင်းဘဝတွေရင်လေးစရာပဲမန္တလေးမှာ NUG မှာပကဖလာမထောင်ပေးမန္တလေးတွေရင်လေးစရာပဲအေယာဝတီမှာNUG မှာလာပြီးတော့ပကဖတွေမထောင်ပေးရင်အရာဝတီဘဝတွေရေလေးစရာပဲ88အတိုင်းရန်ကုန်မန္တလေးအရာဝတီဟာဆက်အနာရှင်အောက်မှာပြက်ပြားဝတ်သွားပြီခက်ပြက်လာစရာမရှိတော့ဘူးစကိုင်းကကြတော့သူတို့ကဥတာဖြစ်တဲ့အတွက်သူတို့ပကဖကသူတို့ကို NUG ကပကဖသစီယုံလိုက်တာဖြစ်တဲ့အတွက်သူတို့ပြန်ပြောတာကို NUG ခံရမယ်အဲ့ဒါ NUG ရဲ့အရှိတရာပေးထားချက်ပဲအဲ့ဒါကိုလည်းကျွန်တော်တို့စိတ်ဆိုးစရာအကြောင်းမရှိဘူးဒါပေမဲ့စကိုင်းပကဖကိုကျွန်တော်တို့မကောင်းဘူးပြောတာ ਨੇ ရန်ကုန်မှာ NUG မှာပကပမထောင်ပေးဘူးသူလာထောင်ပေးပါလေကျွန်တော်မသိလို့ငြင်းကြည့်တာရန်ကုန်မှာ NUG မှာမရှိရင်ဘယ်သူကလာစစ်တိုက်ပေးပါလေဖြစ်မှာမဖြစ်နိုင်တော့တာကျွန်တော်88အတိုင်းဖြစ်နေပြီရန်ကုန်မန္တလေးကအဲ့တော့ရန်ကုန်မှာ NUG ထောင်တဲ့ပကပကိုဘယ်သူမှအပြစ်ပြောစရာမရှိဘူးသူတို့မှမလုပ်ရဲတာသူတို့မှမပါရဲတာအဲ့ဒါကြောင့်ကျွန်တော်မြင်အောင်ပြောနေတာရန်ကုန်မန္တလေးက NUG မပါဘဲနဲ့ဘယ်တော့မှမလွတ်မြောက်ဘူး။ဘယ်တိုင်းသားမှလည်းရန်ကုန်ကိုလာမတိုက်ပြီဘူး။မြင်အောင်ကြည့်။တိုင်းသားတွေရန်ကုန်လာတိုက်ပြီမယ်ထင်လို့လား။ဘယ်သူမှလာမတိုက်ဘူး။ရန်ကုန်ကို NUG ပဲလာကယ်မရမှာ။ NUG ပဲလာလွတ်မြောက်ပေးရမှာ။အဲ့ဒီလာလွတ်မြောက်ပေးဖို့အတွက် NUG ကပဲပါကဖတွေပါအဖတွေနဲ့လာရမှာ။စကိုင်းကိုကြည့်ပြီးတော့ NUG ကိုအကုန်လုံးဝေဖန်ဖို့မကြိုးစားနဲ့။စကိုင်းသားတွေကအနေထားနဲ့ရန်ကုန်နေထားမတူဘူးဒီနေ့အေယာဝတီမှာ NUG ဒါမလာတော့ဘူးအဖွဲ့တွေလာမဖွဲ့ဘူးလာမစိတ်ဝင်ဘူးဆိုရင်အေယာဝတီပြီးသွားပြီအဲ့တော့ NUG ဟာလိုကိုလိုနေတယ်အဲ့တော့ရန်ကုန်သားတွေ NUG ကိုမေးခွန်းထုတ်တယ်ဆိုရင် NUG ကမလာဘူးဆိုရင်ရန်ကုန်ဒီမေးလိုက်တော့ forget it ဆက်အနာရှင်နဲ့တတ်တက်လုံးတူတူနေရတော့မှာဘာကြောက်လဲအဲ့ဒါတော်လန်ရေးရဲ့လူအချက်တော်လန်ရေးကတပြိုင်တည်းထတယ်စကိုင်းကဥတယ်ရန်ကုန်သားတွေမဥအေယာဝတီသားတွေယနေ့တည်းမဥသေးဘူးအစစ်အာဏာရှင်တိရနာရှင်ရဲ့နေရာတခါရှိတာပဲဒေသခံတွေကထလောက်တာလေ
အဲ့ဒေသခံတွေမှာရန်ကုန်ဒေသခံတွေကထားမလုပ်နိုင်ဘူးအကုန်လုံးနေဆက်ရောက်သွားတယ်အေယာဝတီကနေဆက်ရောက်သွားတယ်ရန်ကုန်မှာမကြံခဲ့ဘူးအဲ့ဒီနေဆက်ရောက်ပြီးတော့သူတို့ရန်ကုန်ကိုပြန်ကြတယ်အေယာဝတီကိုပြန်ကြတယ်မန္တလေးကိုပြန်ကြတယ်သူတို့တင်တန်းနေပြီးတော့ဒါပေမဲ့သူတို့မထိုးပေါက်နိုင်ဘူးစကိုင်းနဲ့မတူဘူးအဲ့တော့ဥဒရဝေပန်အပြစ်နည်းနည်းပြောနေတယ်ပါကဖပါလာဖဆိုတာစကိုင်းထွက်တော့မှန်ရင်မှန်မယ်ရန်ကုန်ပြတ်မှန်မဟုတ်ရန်ကုန်မှာအဲ့ဒီပါကဖတွေနဲ့လာမတိုက်ရင်ရန်ကုန်ဒီလွတ်မြောက်ဖို့မရှိတော့ဘူးအဲ့တော့ဥကျွန်တော်ပြောပြသားလေဒီဒေါ်ဆန်းစုကြည်နဲ့ပတ်သက်ပြီးကျွန်တော်တို့ဘာမှပြောစရာအကြောင်းမရှိဘူးဒေါ်ဆန်းစုကျွန်တော်တို့ရဲ့ကောင်းဆောင်ကျွန်တော်တို့စစ်တိုက်နေတာအဲ့တော့အဲ့ဒါကြောင့်ကျွန်တော်ပြောတာ NUG ကိုမယုံကြည်ဘူးလို့ပြောတဲ့လူများတဲ့နေရာက NUG မလာဘူးဆိုရင်လွတ်မြောက်မှုမရှိတော့ဘူး။ဘာကြောင့်လဲ။အော် NUG ကပဲအဲ့ဒီကိစ္စတွေကိုစီစဉ်ပေးနိုင်တဲ့အနေအထားရှိတာ။ NUG ကိုပဲပြည်သူကအများစုယုံပြီးပတ်စံလာနေတာ။ NUG ရတဲ့အချိန်ပဲရန်ကုန်ဝင်တွေစီစဉ်နေတာ။ဒါဆိုရင်အဲ့ဒီ NUG ကလူတွေကမတရားလုပ်တာမလုပ်တာကိုလုပ်နေတဲ့လူအခြေချင်းသိတယ်။ကိုရနေတဲ့ပတ်စံကဘလောက်ရပြီဘလောက်စီစဉ်နေတယ်ဘလောက်သွားနေလဲဆိုတာကံကံရှင်တွေသိတာဖြစ်တဲ့အတွက်ဒီဆွဆွဲနေမှုတွေကမမှန်ကန်ဘူးဆိုတာကိုရုံရုံကြည်ကြည်နဲ့သိနေတာဖြစ်တဲ့အတွက်အပြည့်ဝယုံကြည်ပါပွင့်လင်းမြင်သာစွာချပြရမယ်မှန်တယ်အဲ့တော့ NUG ကိုမေးခွန်းထုတ်တယ် NUG ကိုစဒီဘယ်လိုပြောမလဲအပြည့်မြင်နေတယ်ဆိုရင်ရန်ကုန်ကလူတွေဘယ်လိုလုပ်ကြမလဲရန်ကုန်ကိုဘယ်သူကလာကြဲပါလဲအဲ့ဒီကနေတော့ NUG ကိုမေးခွန်းထုတ်တဲ့လူကရန်ကုန်ကိုပကပဖွဲ့ပြီးစစ်တိုက်ပြီးလာခဲ့ပြီးမှလားအခု NUG ကိုအပြစ်ပြောနေတဲ့လူကအေယာဝတီကိုလာခဲ့ပြီးမှလားမြင်အောင်ကြည့်အခုဘကိုးကို NUG လုတ်ပေးနေပြီဘကိုးအများကြီးဖြစ်လာပြီရှင်းရှင်းလေးပဲဘကိုးဟာတော့သူနိုးထလာတာမဟုတ်ဘူးဘကိုးတာယာဝတီကလူတွေကတော့သူနိုးထလာတာမဟုတ်ဘူးဂျိုးပင်ကောက်ကလူတွေရေတာရှည်ကတော့သူနိုးထလာတာမဟုတ်ဘူးတော်လိုင်းအင်အားစုများနဲ့တိုင်းသားအင်အားစုများနဲ့ NUG ရဲ့ဒါစီမံချက်တွေproject တွေအနေနဲ့တစင်လာနေတာပြောချင်တာဟာ NUG လို့အဖွဲ့အစည်းမရှိဘဲနဲ့ကိုယ့်အကူတင်တန်းတက်တက်တယ်ဗျာနော်ကရင်မှာကချင်မှာရခိုင်မှာပြီးတော့ရန်ကုန်ပြန်လာပြီးခြားကြည့်မယ်အယောက်20 30နဲ့စစ်အောင်စစ်စစ်ကောင်စီကအကုန်လုံးကောက်စားပလိုက်မှာမြေအောင်ကြည့်ပါဒါကြောင့်ကျွန်တော်တို့ဒီ NUG ကိုအပြည့်အဝယုံကြည်တယ်ဆိုတာစကိုင်းသားတွေကန့်ကွက်တာကျွန်တော်တို့အပြည့်အဝနားလေတယ်စကိုင်းသားတွေကိုလည်းကိုချင်းလဲစားတယ်ဒါပေမဲ့စကိုင်းနဲ့ရန်ကုန်မတူဘူးစကိုင်းမှာ NUG မလိုချင်ဘူးပကပမလိုချင်ဘူးသူတို့ပြောတာကျွန်တော်လက်ခံတယ်ဒါပေမဲ့ရန်ကုန်မှာ NUG လိုတယ် NUG ကပဲရန်ကုန်ကိုမျိုးကိုနှုတ်ထအောင်ပြလို့ရတော့မှာဘာဖြစ်လို့လဲဆိုရန်ကုန်ကိုဥဆောင်ပြီးလုပ်ပေးမယ့်အဖွဲ့မရှိတော့ဘူးတပိတ်ကော်မတီကမလုပ်ပေးနိုင်ဘူးလုတ်ပြီးနေခဲ့88တဲကလုတ်ပြီးလိုက်လို့အောင်မြင်သွားပြီပေါ့မြင်အောင်ကြည့်ပါတပိတ်ကော်မတီတွေထောင်ထဲဝင်ထွက်နေတဲ့နိုင်ငံရေးသမားဆိုတဲ့လူတွေမလုတ်ပြီးနိုင်ဘူးဘာကြောင့်လဲသူတို့ဒီပြက်ပြက်သားသားစစ်တပ်မဖွဲ့ထားလို့ NUG လိုပြက်ပြက်သားသားတက်မတော့တိုက်မယ်ဆိုပြီးမဆုံးပြတ်ထားတဲ့အတွက်သူတို့ဒီရန်ကုန်မှာသူတို့ထွက်လာမယ်သူပြည်သူဝင်တွေပါလှုပ်ဆောင်မယ်သူတို့ပြည်ထောင်ထဲပြန်ဝင်မယ်ဒါနဲ့ပဲပြီးနေတာစစ်တပ်ကအေးအေးဆေးဆေးပဲသူတို့ထွက်လာရင်သူတို့လိုက်ကောက်ဖမ်းလိုက်တာပဲရှိတယ်သူတို့အချို့ရန်တွေကပုံမှန်ပဲကျွန်တော်တို့ကိုယ်တိုင်ရန်ကုန်မှာနေခဲ့တာပဲနှစ်30 NUG လိုနေတယ် NUG ရှိဖို့အတွက် CRPH လိုနေတယ် CRPH မရှိဘဲနဲ့ NUG ဒီဘတော်မှ legitimacy မရဘူးအလွန်အမတန်အမျှော်မြင်နည်းစွာနဲ့ CRPH ကိုဖျက်သိမ်းခံနေတာဘာဖြစ်လဲ CRPH ဖျက်သိမ်းလိုက်တာ ਨੇ NUG ဒီ automatic legitimacy မရှိဘူး legitimacy မရှိဘူးဆိုရင် NUG ရဲ့ credibility လို့ခေါ်တယ်တရားဝင်မှုတွေမေးခွန်းထုတ်စရာဖြစ်ပြီးအဲ့ဒါဆိုဆေးအနာရှင်လက်ကုပ်ပြီးအဲ့တော့ CRPH ကိုဖျက်ခိုင်းနေခြင်း NUG ကိုအခုလိုမေးခွန်းထုတ်နေခြင်းဒီဆေးအနာရှင်အကြိုက်ဖြစ်နေတယ်ဆိုတာဝမ်းနဲ့ဝယ်အတွေ့ရတယ်နော်ကျွန်တော်အဲ့ဒါကြောင့်ကျွန်တော်တို့က NUG ကိုအသေးကားနေတာNUG CRPA ကိုဒါကြောင့်အသေးကားနေတာအဲ့ဒါဒီစစ်အာဏာရှင်အလိုချင်ဆုံးအရာအဲ့ဒါဒါလုတ်ပေးနိုင်တယ်ဆိုမင်းအောင်လိုင်းကလေအိမ်လုံးချင်းပေးမှာသူအင်အားလိုက်အိမ်တော့ပေးလိုက်မှာမသိဘူးသ
တို့ဦးအကြောက်ဆုံးသည် CRPH ကိုကြောက်နေတာ CRPH ရဲ့ပြည်သူတွေရွေးချယ်ထားတဲ့လွှတ်တော်ကိုယ်စားလှယ်တွေရဲ့ mandate နဲ့အဲ့ဒီ CRPH ရဲ့ဖွဲ့စည်းထားတဲ့ NUG ရဲ့တရားဝင်မှုကိုအကြောက်ဆုံးအဲ့တော့ဆေးရနာရှင်အကြောက်ဆုံးကိစ္စဆေးရနာရှင်အဖြတ်ကျင်ဆုံးကိစ္စကိုလာပြီး NUG ကိုစောချောနေတဲ့လူတွေ NUG ကိုမပွင့်လင်းဘူးမေးခွန်းထုတ်နေတဲ့လူတွေ NLD ကိုစော်ကားနေတဲ့လူတွေအားလုံးကိုဆေးရနာရှင်ကလိုချင်နေတာအဲ့လူတွေအားလုံးကိုဆေးရနာရှင်ကအလုံးလိုက်ပေးပါအေးဒေါ်လာ3000ချီပုံပေးလိုက်မယ်အဲ့ဒါကိုကျွန်တော်တို့ကကောင်းကောင်းသိတဲ့အတွက် CRPH နဲ့ NLG ကိုအထီးကိုမခံနိုင်ဘူးကျွန်တော်တို့ရဲ့တရားဝင်မှုကဒီတစ်ခုပဲရှိတယ်ဆရာနာရှင်မှာတတ်နှက်ရှိတယ်ကျွန်တော်တို့မှာတတ်နှက်လည်းမရှိဘူးအခုမှစ조사နေတာကျွန်တော်တို့မှာဒီတရားဝင်မှုလေးတစ်ခုပဲရှိတာအဲ့တရားဝင်မှုလေးတစ်ခုကိုခဏတော့ကိုယ်စိတ်ခုခုအားနေနေတော်တော်လေးတွေမြင်ပြီးတော့လာပြီးဝင်ပါပါနဲ့ကျွန်တော်တို့ကအပြတ်ပိတ်မှာအဲ့ဒါဒီတော်လာရေးအတွက်ပဲကျွန်တော်တို့ CRPH တာမရှိရင် NUG တီးသွားပြီ NUG တာပွားပြီဆိုရင်ကျွန်တော်တို့ PDF တွေအားလုံးသဘုံဖြစ်ပြီအဲ့ဒီ PDF တွေအားလုံးသဘုံဖြစ်ရင်ဆက်အနာရှင်ကတရုတ်နဲ့ပါပြီအကုန်ကောက်စားမယ်အမေရိကန်အမှလက်ခုပ်ပြီးပြီးထိုင်နေကြည့်နေမယ်ဒါဘာအမီနေလို့လဲအမေရိကန်ကခင်ဗျဟာမတ်ကိုကြည့်တာဟဲ့ပါအမေရိကန်လက်ပုတ်တီးပြီးထိုင်ကြည့်နေတာဟာမတ်ပြည်သူနှစ်တန်းမှပြက်ပြက်ဝတ်သွားပြီကဘာလုံး white order ပဲရှိတယ်ကုန်ပြီခင်ဗျာအဲ့ဒီခွင်ကိုကျွန်တော်တို့ကလုံးဝအဲ့ဒါ red line ကျွန်တော်ပြောပြောနေတဲ့ red line အဲ့ဒီမြင်းတွေကိုလာမကြော်နဲ့ဘသူကိုမှလက်မခံဘူးအဲ့ဒီကနဒါကြောင့် NUCC ကိုအင်းနေစိတ်ဆိုးတာအဲ့ဒီ NUCC ကလူတွေကိုစိတ်ဆိုးတာကျွန်တော်တို့ NUG နဲ့ CRPH ရဲ့ credibility ကိုမေးခွန်းလည်းထောက်ခွင့်မပေးနိုင်ဘူးမေးခွန်းလည်းမထုတ်နိုင်အဲ့ဒီမေကုံမေးတဲ့လူကိုလည်းစိတ်ဆိုးတယ်အဲ့ဒီမီဒီယာသမားကိုလည်းဒါလေးတော့မသိဘူးလားကျွန်တော်တော်လန်ရဲ့အသက်ကအဲ့ဒါ credibility မရှိအကုန်သဘုံဖြစ်သွားမှာအဲ့ဒီ CRPH ရဲ့ credibility နဲ့တရားဝင်မှုကနေတိုင်းရင်းသားတွေကဝိုင်းရံထားတာတိုင်းရင်းသားတွေပါအကုန်သဘုံဖြစ်ကုန်မှာဘာအောင်မိနေလဲညကိုကိုလက်ခမောင်းခတ်နေတယ်တိုင်းရင်းသားဒီစစ်အာဏာရှင်ကပြန်ထောင်လာရင်ဒီအုပ်တို့ရထားတဲ့မြို့တွေအကုန်ပြန်သိမ်းနိုင်တယ်ဆရာနာရှင်ကိုရှော့မတွက်နဲ့တရုတ်နဲ့ပေါင်းပြီးအကုန်သိမ်းပလိုက်မှာအိန္ဒိယနဲ့မှပေါင်းအောင်မှာခင်ဗျာဥနူလက်ထက်ကကရင်တပ်မတော်တွေကိုအိန္ဒိယကစစ်တပ်ကလက်နက်ပေးခဲ့တာခင်ဗျာအိန္ဒိယကိုလည်းရှော့မတွက်နဲ့ဆရာနာရှင်နဲ့ပေါင်းမှာဘင်္ဂလားဒေ့ရှ်ကိုလည်းရှော့မတွက်နဲ့ဆရာနာရှင်နဲ့ပေါင်းမှာပါကစ္စတန်ကိုရှော့မတွက်နဲ့ဆရာနာရှင်နဲ့ပေါင်းမှာတရုတ်ကိုရှော့မတွက်နဲ့ဆရာနာရှင်နဲ့ပေါင်းမှာယူရီးယားကိုရှော့မတွက်နဲ့ဆရာနာရှင်နဲ့ပေါင်းမှာကျုပ်တို့ဘောကအားလုံးရောင်းနေရောက်သွားမှာခင်ဗျားတို့အတွေးတိတ်တိတ်လေးတွေနဲ့ကိုဒေတာကိုရွာကိစ္စနေနဲ့ပြဿနာလာမရှာနဲ့အဲ့ဒီ red line ကိုကျွန်တော်တို့လုံးဝလက်မခံဘူးကျွန်တော်တို့လုံးဝလက်မခံဘူးအဲ့ဒီမီဒီယာဆိုတဲ့လူတွေအားလုံးလည်းအကြီးအကျယ်စိတ်ဆိုးတယ်ဒါဆိုလေဒါကျွန်တော်တို့ရဲ့ red line ဘယ်တော့မှကျွန်တော်တို့ CRPH ကိုမဖြတ်သိမ်းပေးနိုင်ဘူးကျွန်တော်တို့ကိုယ်တိုင်ကျင်းပတဲ့တရားဝင်လွတ်လပ်တဲ့ရွေးကောက်ပွဲမရမချင်းကျွန်တော်တို့ကိုယ်စားလှယ်များအတီးပဲအဲ့ဒါပြည်သူမဲပေးထားတာအဲ့ဒါဘာနဲ့မှမလဲနိုင်ဘူးစစ်အာဏာရှင်ကအဲ့ဒါကိုဖျက်ချနေတာအဲ့ဒီတရားဝင်မှုကနေစစ်အာဏာရှင်ခုလက်သမကပါတတ်ထိုင်မှာအဲ့ဒီတရားဝင်မှုကသူတို့ကတတ်ထိုင်ပြီးတော့တရုတ်နဲ့ရုရှားရဲ့ဗီဒိုနဲ့သူတို့ဒီစစ်အာဏာရှင်88ပုံစံနဲ့တကဘာလုံးကိုတရားဝင်မှုလုပ်ပြီးကျွန်တော်တို့တွေအားလုံးကိုသဘုံလို့ပြင်မှာအိန္ဒိယနဲ့ဆင်းမှာစစ်အာဏာရှင်ကနိုင်ငံတကာအင်တာပိုလ်ကတည်းကကျွန်တော်တို့လူတွေအကုန်လိုက်ဖမ်းခိုင်းမှာဘာအောင်မင်းနေလဲတပြားမှမလျှော့ဘူးလုံးဝဈေးလာမစင်နဲ့အထိတ်လည်းမခံဘူးကျွန်တော်တို့ CRPH ကိုကျွန်တော်ပြောပြီးသားကျွန်တော် NLD လူမဟုတ်ဘူးဒါပေမဲ့အဲ့ဒီပြည်သူပေးထားတဲ့အဲ့ဒီ mandate ကအလွန်အမတန်ရေးကြီးတယ်အဲ့ဒီ CRPH ရှိမှကျွန်တော်တို့ NUG ကတရားဝင်မှာအဲ့ဒီတရားဝင်မှု credibility ကိုလာမထိနဲ့ဗာမေးကမှလာမထုံနဲ့2008နဲ့လာမချိနဲ့ဒါကိုကျွန်တော်ပြောနေတာကျွန်တော်တို့ဒီအပြည့်အဝယုံနေယုံလို့ပေးနေကြတာယုံလို့အချိန်နေပေးနေတာဒါကြောင့်အဲ့ဒီ NUC မှာကျွန်တော်တို့ကျွန်တော်မဟုတ်ဘူးเนาะကျွန်တော်ပြောပြတာ NUC မှာကျွန်တော်ပါဖို့စိတ်လည်းမဝင်စားဘူးเนาะကျွန်တော်အချိန်လည်းမရှိဘူးကျွန်တော်ရှာစားနေရတာအဲ့တော့ NUC မှာ
တကယ်လုံနေတဲ့လူတွေကိုနေရာပြီးတော့အရှိတဲ့လူအကုန်မောင်းထုတ်တော့မလို့ခြင်းဘူး။ဒါဆိုကျွန်တော်တို့ရဲ့ CRPH နဲ့ NUG ကိုမေးခွန်းထုတ်လို့ဒါကြောင့်မလိုအားအပ်ပဲနဲ့ဘိုလ်ချုပ်သူတို့လည်းထိုက်ပြောနေတယ်။ခင်ဗျာ KNU ကိုစော်ကားတာဗျာဘိုလ်ချုပ်သူတို့အခုလိုထိုက်ပြောနေတာ။ KNU ကလူကြီးတွေကိုစော်ကားတာဗျာ KNU ကလူကြီးတွေကအယူမဟုတ်ဘူး။တော့မလိုလားအပ်ပဲဘိုလ်ချုပ်သူတို့ကိစ္စကိုပြောနေတယ်။ပြေးမထိုးပေးနဲ့။တော့သူရှင်းလိမ့်မယ် KNU က။ဒါဒီနေ့ဒီအကြောင်းအရာနှစ်ချက်ကိုအဓိကပြောတာ။မြောက်ဒီကိစ္စ KNU ပြောထားပြီးသားသူတို့တာဝန်ယူတယ်။ပြီးပြီ။ဒါကျွန်တော်တို့ဒါနဲ့ပြတ်တယ်။တို့တို့တော့ရှင်းလိမ့်မယ်ထိုးနေလေကောင်းမယ် NUG CRPH ကိုလာမထိနဲ့အထူးသဖြင့် CRPH ကိုလာမထိနဲ့ပြည်သူတွေရွေးချယ်ထားတဲ့ကိုယ်စားလှယ်အစ်စ်တွေခင်ဗျာ NLD ကြိုက်တာမကြိုက်တာလားမပြောနဲ့မဲပေးထားပြီအခုမှတော့ပြင်လို့လည်းမရဘူးအငါတို့ကတော့မဲပေးထားတယ်အခုမပေးကျင်တော့ပါဘူးစကိုင်းသားတွေတချို့တွေပြောနေကြတာကြားတယ် sorry ပဲမရတော့ဘူးပြင်လို့မရတော့ဘူးred line ရှိတယ်ကျွန်တော်ပြောပြောနေတဲ့စကားရှိတယ် red line ရှိတယ်ဒီ red line ကိုလာမထိနဲ့အဲကြောင့်ဒီရက်ပိုင်းမှာကျွန်တော်စိတ်ဆိုးပြီးပြောနေတာ CRPH ကိုလာမထိနဲ့လုံးဝလက်မခံဘူးဟာကျွန်တော်တို့နိုင်ငံအတွက်အလွန်အတန်အရေးကြီးတဲ့စစ်အာဏာရှင်တွေအကြောက်ဆုံးစစ်အာဏာရှင်အဲ့ဒါကိုလိုချင်တာကြက်ဖုတ်ကအဲ့ဒါမရလို့အာဏာထသိမ်းတာဒီချာလဲစဉ်းစားကြပါဦးတမိုင်းကြောင့်ကြီးကြက်ဖုတ်ကအဲ့ဒီ CRPH အခွင့်အရေးကိုလိုချင်လို့မရလို့အာဏာထသိမ်းတာမရအောင်လိုက်တာမမီလာကြက်ဖို့သတင်းစာရှင်းလင်းပွဲလေအော်ပါတီကြောင်းလေကျွန်တော်တော့အဲ့တော့ live ဝင်ပြောခဲ့စီတယ်အော်လေအော်တွေအဲ့ဒီအော်တွေကမရလို့မရအောင်လည်းကိုသစ္စာဖောက်ပါတယ်အာနာသိမ့်ပါလို့ဖျောက်ပေးတာလေသတင်းစာရှင်းလင်းပွဲလုပ်သွားတယ်လေကြက်ဖို့ပါတီကဘာသူလဲသူ့နာမည်ဘာဤသူ့နာမည်အေးပါပါတယ်တင်အေးလားလှအေးလားသူတို့လိုချင်တဲ့အရာကိုကျွန်တော်တို့ကရွှေလိုရတာတော့အဲ့ဒီကျွန်တော်တို့ရွှေကြီးကိုလာပြီးတော့ဈေးလာမစင်နဲ့ရွှေရအတုလားအစ်စ်လားရွှေရအယောင်ထွက်သလားမထွက်ဘူးလား16ပေးလား21ပေးလားလာမလားမဈေးလာမစင်နဲ့အဲ့တော့အဖြစ်ရှိရှင်းလေးပဲဘာမှဖြေရှင်းစရာမကြောက်ဘူးဈေးလာမစင်နဲ့ဈေးစစ်တဲ့လူသွားဖြေရှင်းမှလည်းမဟုတ်ဘူးဦးတန်တေမမီလားဒီနေ့အရှင်လေးဘာငမြေကြီးလေးကြပြီးလို့တာအဲ့ဒီ legitimacy ကိုလိုချင်တာအဲ့ဒီ legitimacy ကိုဈေးလာမစင်းနဲ့ CRPH ကိုလာမထိနဲ့ထိတဲ့လူအားလုံးတော်လိုင်းရကနေသွားတော့တော့ကြက်နေရမှာတနည်းကျွန်တော်တို့တို့နဲ့မပါဘူးဘာဖြစ်လို့လဲအဲ့ဒါကကျွန်တော်တို့ရဲ့ NUG ရဲ့တရားဝင်မှုပဲဒါကြောင့်အင်းကြီးက NUG ကို CRPH ကကတာမကလို့မရဘူးဒါသူ့တာဝန်သူ့ကိုပေးထားတဲ့ mandate အဲ့ဒီ mandate မရှိလို့ဟိုမရအောင်လိုင်းကအာနာသိမ့်ပြီးလူတက်ပွဲကြီးချင်းပါနေတာကို့မှာရှိထားတဲ့ရွှေဥကိုတံပိုးထားဖို့လိုအပ်တယ်အဲ့တော့ရှင်းရှင်းလေးပဲအဲ့တော့ CRPH ဒီအရှိတရားNUG သည် CRPH ရဲ့တရားဝင်မှုအဲ့ဒါကိုဘာနဲ့မှဈေးလာမစင်နဲ့မကျေနပ်ဘူးလားကျွန်တော်တို့စိတ်မစိုးဘူးကြောက်ကူနေလာမရှုံနဲ့အဲ့တော့ကျေးဇူးအများကြီးတင်ပါတယ်မေကွန်လေးတွေရှိရင်ဖြေပေးပါပါဒါပေမဲ့ကျွန်တော်ပြောပြသား CRPH ကိုမေကွန်ထုတ်တဲ့မေကွန် NUG မေကွန်ဖိတ်တဲ့မေကွန်မမေးနဲ့ဖြေလည်းမဖြေဘူးအဲ့လူကိုဘယ်လောက်မှာအဲ့ red line ကိုကျွန်တော်တို့ပေးမထိဘူးအခြားအကြောင်းအရာတွေဆိုရင်ဖြေပေးပါမယ်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်
ော်ကျေးဇူးများကြီးတင်ပါတယ်ကိုလင်းကိစ္စကျွန်တော်လည်းအဆဆုံးမသိဘူးခင်ဗျာကိုလင်းကိစ္စကျွန်တော်လည်းအဆဆုံးမသိဘူးဒါပေမဲ့သူတို့ဖြစ်နေတယ်လို့တော့ပြောတာပဲကျွန်တော်လည်းအဆဆုံးမသိပါဘူးအန်ယူဂျီကလူကြီးတွေပဲသိလိမ့်မယ်ကျွန်တော်တို့ကအကွဲပြေးကိုလုပ်နေတာမဟုတ်ဘူးခင်ဗျာအကွဲပြေးတော့သူလိုက်ကွဲနေတာအဲ့ဒါသူကိစ္စလေကျွန်တော်တို့ကကျွန်တော်တို့ဒီစီလုံးတဲ့လူတွေအားလုံးကစီလုံးစေချင်တာဒါပဲသဘောမထားမတူတဲ့လူနေခဲ့လို့ကျွန်တော်တို့ကပြောပြီးသားကျွန်တော်အကွဲပြဲလုပ်နေတာမဟုတ်သူတို့လိုက်ခွဲနေတာဒေါက်တာဆဆေကကျွန်တော်တို့ NUG အစိုးရဗျာပြည်သူကုသလေဗျာဒေါက်တာဆဆာကျွန်တော်တို့ဘက်မှာရှိတာကျွန်တော်တို့ A group မှာရှိတာဟုတ်ကဲ့ပါတော်လိုင်းကြီးကနောက်ဆုံးအဆင့်ကိုရောက်နေပြီ။အေယာဝတီအတွက် NUG ကစူးစမ်းနေပါတယ်။နော်ကျွန်တော်ပြောပြသားအေယာဝတီမန္တလေးရန်ကုန်အတွက် NUG ကပကပတွေဖွဲ့ပြီးတော်လိုင်းကြီးတက်တည်နေစူးစမ်းမှုအကြီးအကျယ်လုပ်နေပါတယ်။မပြစ်ထားပါဘူး။နော်။ဒါဆိုတော့တနိုင်ငံလုံးရမှာကျွန်တော်တို့ဆက်အနာရှင်ကိုရမှာ။ဒါတော့လုပ်နေပါတယ်။ CIA PIA မြန်မာတွေမမဝင်ပေးပါ။ PIA မြန်မာအရန်နေနေတယ်။အဲ့ဒါကလုံးဝကြည့်မကောင်းဘူး။နော် PIA မြန်မာတွေမမမြန်မာဖြစ်အောင်ဝင်ပေးကြပါ။အဲ့တော့အဲ့ဒီတယောက်ကိုကျွန်တော်ဘန်းလိုက်ပြီနော်။အဲ့တော့ဒီမန္တလေးတကြံဘုံခွဲတဲ့ကိစ္စကျွန်တော်လည်းမသိဘူး။သူတဆိုင်ရလူကကြီးညာပါလိမ့်မယ်အဲ့ဒါ CRPH နဲ့ဘာမှမဆိုင်ဘူးအဲ့အိတယောက်ကဘန်းဖို့အချိန်ကျသွားပြီအကလစ်ပေးတဲ့လူအတိမတ်ပြူတယ်မေတ္တာနဲ့ဆုတောင်းပေးတဲ့လူပါအတိမတ်ပြူတယ်နော်ကျွန်တော်ပြောသလိုအမြဲတမ်းကျွန်တော်ပြောတဲ့စကားစီမေတ္တာနဲ့ဆုတောင်းပေးတဲ့လူပါအတိမတ်ပြူတယ်ဟုတ်ကဲ့ကျွန်တော်ဘန်းလိုက်ပြီနွေဦးထူကြီးလည်းထိုးပေးကြပါနော်နွေဦးထူကြီးလည်းထိုးပေးကြပါ။နောက်ကျွန်တော်တို့ဒီတော်လိုင်းကြီးမှာအတက်နိုင်ဆုံးပူပေါင်းပါဝင်ကူညီဆောင်ရွက်ပေးကြပါ။အဲ့တော့နွေဦးထူကြီးလည်းဝိုင်းထိုးပေးကြပါနော်။နောက်ပြီးတော့ကျွန်တော်တိုင်းရင်းသားတွေကိုစိတ်ရှိရှိနဲ့ကြည်ပါ။တိုင်းရင်းသားတွေတွေးကြွေးမဲ့စကားမျိုးမပြောကြပါနဲ့နော်။စိတ်သူတို့အချိန်ပေးပါပြော KNU ကိုအပြည့်အဝယုံကြည်ပါနော်အချိန်ပေးပါဟုတ်ကဲ့ PIA member ကမလေးမှာလည်းရပါတယ်တဲ့ထိုင်းမှာလည်းရပါတယ်တဲ့ PIA member တွေဝင်ပေးကြပါခင်ဗျာကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့တော်လိုင်းရေးမှာပြည်သူတွေကျွန်တော်ပြောတယ်လေကျွန်တော်တို့ပါနေတဲ့ပြည်သူစားနေကြရှိတယ်ကျွန်တော်တို့စိတ်ပြအောင်တော့ NUC ကလာမလုပ်နဲ့ NUC ကလူတွေအကုန်ဖယ်ရှားပေးပါနော်2024ကတော်လိုင်းရေးအတွက်အဆုံးဖြတ်ဖြစ်နိုင်တယ်နော်ကျွန်တော်က2025ကိုမှန်းထားတယ်အေယာဝတီနဲ့မကွေးကအေအေကိုအားကိုးရလိမ့်မယ်အေကလုတ်ပါလိမ့်မယ်လို့ကျွန်တော်ကယုံကြည်တယ်မိုးတင်းကုံရင်လဲပွဲကနောက်တစ်ပွဲလာနိုင်တယ်ကျွန်တော်ပြောတဲ့ယင်းတရားစီမံကိန်းလို့ပေါ့နော်အခုယင်းတရားယင်းနေရလာအောင်ပါပေါ့နော်ဒါပေမဲ့ final ကတော့2024အကုန်2025တည်းဝင်သွားမယ်လို့တော့ကျွန်တော်ကတော့အခုနေထားရကြည့်ရတာပေါ့ဒါပေမဲ့ပြောရတော့ခက်ပါတယ်နော်အခု6လမှာကျွန်တော်တို့အရွေးရှိတယ်လို့နောက်6လပါအရွေးလဲဆိုတော့မှန်ရခက်ပါတယ်ဒါပေမဲ့ကျွန်တော်တို့ကအရွေးတွေကရွေးနေပါပြီရန်ကုန်ကတော့ကျွန်တော်တို့ NUG ကပဲလာလုပ်ပေးမှရမှာUG တွေလှုပ်ပေးရမယ်ပြပကပတွေဖွင့်ရမယ်တော်လိုင်းဖွဲ့ရေလောက်ပါအဲ့တော့ရန်ကုန်မန္တလေးအေယာဝတီက NUG ကပဲလုပ်ပြီးမှရမှာ
တော့အဆမ်ဖိုင်ကိုကျွန်တော်လည်းနားမထောင်ပါဘူးကျွန်တော်သိတော့မသိဘူးပြောပြောနေနားလည်းမထောင်ပါဘူးချိန်ကုန်လို့ဒီချိန်မှာ KNU ကိုအားပေးပါเนาะကျွန်တော်တို့ KNU ဖတ်တီတို့ကိုအားပေးတယ်ဖတ်တီတို့စည်းလုံးမှာဖတ်တီတို့ညီညွတ်ပါဖတ်တီတို့ကိုထောက်ခံပါတယ်ဆိုအပြည့်အဝအားပေးဖို့လိုအပ်ပါတယ်အဲ့တော့လူအစမှာပါခဲ့တဲ့လူတွေပေါ့နော်ဒီလူတွေအားလုံးကိုအခုဖယ်ဖယ်ရှားဖို့လုပ်ရတော့မယ် NUC ဘာကကိုမင်းကိုနိုင်တို့အုပ်စုရှိပါတယ်မှန်ပါတယ်ကိုမင်းကိုနိုင်တို့ဥဆောင်ပြီးတော့လုပ်တင်ပါတယ်နော်ဒါတို့ပြုပြင်ပြောင်းလဲဖို့မှာဟုတ်ပါတယ် SCB ဘက်မှာလည်းငွေစုကြပါ share တွေဝင်ကြပါနော်ဒါလည်းရေးကြည့်ပါတယ်ကျွန်တော်တို့သဘောထားမတူတဲ့လူတွေကြိုးဆိုပါတယ်ဒါပေမဲ့ကျွန်တော်တို့လည်းအတူတူသွားလို့မရပါဘူးအန်ယူဂျီကိုဝေဖန်တဲ့လူတွေကိုကြိုးဆိုပါတယ်ကျွန်တော်တို့အစုအဖွဲ့ထဲမှာပါလို့မရပါဘူးအန်ယူဂျီကိုမယုံကြည်တဲ့လူတွေကိုကြိုးဆိုပါတယ်ကျွန်တော်တို့လည်းအတူတူသွားလို့မရပါဘူးကိုနီကိုနဲ့သွားပါတော်လိုင်းကြီးပြီးတဲ့ခါကျရင်နိုင်ငံရေးပါတီထောင်ပါပြည်သူကိုချပြပါပြည်သူအခွင့်အရေးပေးရင်ပြည်သူလက်ခံရင်မြန်မာနိုင်ငံမှာနိုင်ငံရေးသမားစစ်စစ်နဲ့တိုင်းပြည်ကိုအုပ်ချုပ်ပါသဘောထားမတူလဲအုပ်ချုပ်လို့ရပါတယ် NUG နဲ့ NCC ကဘာကွာလဲဆို NUC ဆိုတာတိုင်းပြည်ကကောင်းစီပါ NUG ကအစိုးရပါဒါပေမဲ့ NCC က NUG ရဲ့အပေါ်မှာရောက်နေတယ်အဲ့ဒါကြီးကမှအဲ့ဒါကြီးကိုပြုပြင်ရလိမ့်မယ် NCC မှာအဓိကအဲ့ဒီတပိတ်ကော်မတီဆိုတဲ့အုပ်စုတွေပါနေတာအဲ့ဒါတွေအားလုံးကိုကျွန်တော်တို့ဖယ်ရှားရတော့မယ်ဒါပေမဲ့တို့ကတပိတ်ကော်မတီအစ်စ်တွေလည်းမဟုတ်ဘူးနော်ကွာကိုနာမည်ပေးပြီးနာမည်တက်ယူထားတာဝေဖန်မှာကျွန်တော်တို့ NUG ကိုဝေဖန်လို့ရတယ်ဆဲဆိုလို့လည်းရတယ်ဒါပေမဲ့ကျွန်တော်တို့တော့ပူပေါင်းလို့မရဘူးဒေါ်ဘောရကွဲလို့ရတယ်ကိုကွဲကိုကကိုဆက်သွားဒါလွတ်လပ်စွာစစ်အာဏာရှင်ကိုတိုက်ခွင့်ရှိတယ်လွတ်လပ်စွာကိုစနစ်ကိုကိုတည်ထောင်ခွင့်ရှိတယ်ဒါပေမဲ့ကျွန်တော်တို့နဲ့လာပေါင်းမယ်ဆိုရင်တော့ NUG CRPH ကိုလာ CRP ကိုမိကုန်းလာမထုတ်နဲ့လို့လုံးဝခွင့်မပြုပါဘူးမေစုအခြေအနေကျွန်တော်လည်းမသိပါဘူးကျမကြီးအရာပဲစိတ်ပူကြတာပါဒါကျွန်တော်လည်းစိတ်ပူပါတယ်အန်ယူစီစီကိုပြည်သူကမသိဘူးဆိုတာအန်ယူစီကဒီကြားတဲ့နှစ်နှစ်မှာပြဿနာပေါင်း3600အနောက်ရောက်သွားလို့အခုမှပြန်ပေါ်လာတာကျွန်တော်ပြောတဲ့ထောက်ခံတဲ့ပြည်သူတွေထဲမှာဟိုဆူတောင်းပေးတဲ့မေတ္တာကမ်ပိန်းလုပ်ပေးတဲ့ပြည်သူတွေပါပါတယ်နော်ကျွန်တော်ပြောတာအဲ့လူတွေပါပါပါအခုကလုံးဝကိုကန့်လန့်တိုက်နေတဲ့လူတွေကိုဆိုလိုချင်တာစစ်ကောင်စီရဲ့လူလို့ဆိုတာတဲ့သူတို့ရဲ့သဘောသဘာဝကို NUG နဲ့ NLD ကိုမယုံကြည်တာကျွန်တော်အဲ့လိုပဲယုံကြည်တယ် NLD နဲ့ NUG ကိုမယုံကြည်တာအဓိကတော့ NLD အမုန်းယောဂသမားတွေပါနေတာပြီးတော့တကယ်အနေဒီနိုင်ငံရေးရလည်းဝင်လုံးခဲ့တဲ့လူတွေမဟုတ်ဘူးအဖွဲ့အစည်းလည်းမရှိဘူးအဲ့လိုမျိုးလူတွေဖြစ်နေလို့တော့ China ကတော့သူ့ကိုကြိုးစည်းပွားနဲ့ပဲသွားမှာပါဒါပေမဲ့ကျွန်တော်တို့ပေါ့လို့မရဘူး China အကူကောက်စားသွားမှာကျွန်တော်ဒီ legitimacy နဲ့ China ကိုကျွန်တော်ဟန့်တာလားအဲ့တော့ CRPH ဖြစ်ဟိုဖြစ်စေချင်တာ China ရဲ့သဘောပါ CRPH ပြတ်တာနဲ့ China ထားကုန်ပြီအဲ့တော့ CRPH ကို China ကဖျက်ချင်တာ။ CRPH ရဲ့တရားဝင်မှုယူကောက်ပွဲရလက်ပေါ့နော်။အဲ့ဒါယူကောက်ပွဲပြည်သူရေးချရတဲ့ NLD ရဲ့အပတ်တွေယူကောက်ပွဲရလက်ကိုတရုတ်ကဖျက်ချင်တယ်ဖျက်ချင်တယ်။ရုရှားကဖျက်ချင်တယ်။အဲ့ဒီယူကောက်ပွဲရလက်ကြောင့်သူတို့ကုလသမဂ္ဂမှာဘယ်လိုမှဝင်ပြောလို့မရဘူးဖြစ်နေတာ။နော်။အဲ့ဒါကိုမြင်အောင်ကြည့်ပါไลฟ์มาဝင်ပြောခြင်းနဲ့ဆိုရင်ကျွန်တော်ဥဖွင့်ပေးပါမယ်เนาะအခုကျွန်တော်ဖွင့်ပေးမယ်ခဏလေးเนาะ
ကျွန်တော် share လိုက်ပါပြီเนาะအဲ share လိုက်တဲ့ post လေးကို link ဝင်လိုက်ပါ share လိုက်ပါပြီเนาะကျွန်တော် share လိုက်တဲ့ link post လေးကို link ဝင်လိုက်ပါโอเคပါဟိုမေတ္တာကမ်ပိန်းနေတဲ့ဖျားရှိခိုးဆူတောင်းပေးတဲ့လူတွေလည်းကျွန်တော်တို့ဘက်ကသားတွေပါပဲเนาะကျွန်တော်တို့ A group မှာပါပါတယ်클릭တွေ클릭တူဒိုနေလုပ်တဲ့လူတွေလည်းပါပါတယ်မင်္ဂလာပါမင်္ဂလာပါအမင်္ဂလာပါဆရာနေကောင်းလားဟိုဒီနေ့တော်လာတကြသွားခဲ့တယ်ဆရာဘူဖြောင်းလားအော်ဘူဖြောင်းသွားခဲ့တာလားဟုတ်ကဲ့ပါပါလက်တော့အာဟုတ်ကဲ့ပါခင်ဗျာဘလက်မှတ်တောင်ကငါဟောပေါ့တောင်နဲ့လက်မှတ်ငါဆောင်ဝေခဲ့တယ်ဟိုကဘလောက်ဘူးဟိုပုံအားတယ်ဟုတ်ကဲ့တော်လာကြတယ်ဆရာအော်အဲ့တော်လာတကြဒီရပုံဝေပွဲလေးဟုတ်ကဲ့ဘူပြောင်းပါဟုတ်ကဲ့လက်မှတ်တွေအကုန်လုံးပြောင်းအော်လက်မှတ်တွေစားတောက်တွေအကုန်လုံးပုတ်အဲ့ဒါလက်မှတ်ကြောင်းသားတွေရက်လိုက်ရတယ်စားတောက်တွေပုတ်ပါလို့အဲ့ဒါကြောင့်ကျွန်တော်ပြောတာလေ NUCC မှာဆရာတို့ကိုရီးယားအဖွဲ့တွေပါဖို့လိုရတယ်ကိုရီးယားအဖွဲ့ကတော်တော်ညီတယ်ဂျပန်အဖွဲ့တွေလည်းညီတယ်ဟုတ်ကဲ့အခုဒီနေ့အားသက်ဆရာဆိုတာဒီကျွန်တော်တို့ NUCC ရဲ့ကိုယ်စားလှယ်ကြီးပြောရတဲ့အဲမှာဆိုရင်ဟိုဟာကျွန်တော်တို့ကိုရီးယားမှာတမန်တော်ရွေးကောက်ပွဲမှာလည်းဟိုဟာအခုဒီမိုကရက်ဘက်ကနိုင်ပါတယ်လေဟုတ်ကဲ့ဒီမိုကရက်ဘက်ကနိုင်ပါတဲ့ခါကျတော့ဒီဟာရှင်းတဲ့အရင်အခုဒီအခုလက်ရှိဆိုရပေါ့အားနာမလွှဲရသေးဘူးလက်ရှိဆိုရကကြတော့ဟိုကွန်ဆာဗေးတစ်ဘက်ကရှင်းယူဆွဲဘက်ကလက်ရဆွဲဘက်ကအဲ့ဒါကကြခုကျွန်တော်ဒီမိုကရက်ဘက်ကနိုင်တဲ့ခါကြတော့ခုနည်းနည်းဂျုံနိုင်ငံအတွက်လည်းလားလာရှိမယ်ထင်တယ်ဘာလို့ကျွန်တော်တို့ AUG ကိုစစ်လဲရလဲပါပြောလဲဆိုတော့မကြခင်မှာညမကြခင်ချိန်မှာ AUG ကိုစစ်လဲဂျုံကနေပြီးတော့ passport တက်တာလေးကိုလိုပေးနိုင်တော့မယ်ကျေးဇူးပါဗျာအခုပြောတာက NUG ကိုစလေရုံးကနေတဆင့် passport တက်တန်တိုးပေးနိုင်တော့မယ်လို့ကိုရီးယားရောက် NUG ရဲ့အသာမတ်ကြီးကဒီနေ့ပြောသွားတာပေါ့ဟုတ်ကဲ့ဆရာဒီနေ့ပြောသွားတယ်အဲ့ဒါဒီနေ့လေဒီ one day challenge member ဝင်ကြီးအများကြီးတိုးရတယ်ဆရာဟုတ်ကဲ့ one day challenge ဆရာကိုရီးယားရဲ့နာမည်ကြီး campaign ကြီးပါအဲ့တော့ one day challenge လို့အဖွဲ့ရလူတွေကို NUCC မှာထားရမှာအဲ့ဒါအမှန်ပါဆရာဟုတ်ကဲ့အဲ့ခုနဟိုUCC မှာဖြစ်နေတဲ့ကိစ္စကတော့ဘယ်လိုပြောမလဲကျွန်တော်တို့ဘောကခုနကကျွန်တော်ဒီ UNG ရအဝန်ကြီးတွေပြောသလိုပဲဟိုဟိုသူတို့ delegation တော့ vice တွေပေးနေတဲ့အဖွဲ့တွေတွေကိုလည်းကျွန်တော်ကျွန်တော်ကဟိုဒီ noise ကကျွန်တော် data technology မှာရှိတယ်သိလားကွန်ပျူတာနဲ့ပတ်သက်တဲ့ data တော့ကလေအဲ့ noise ကတော်တော်ဖြည့်ရှင်းအပ်ခဲ့တယ်အဲ့ noise အတန်ကိုသူတို့ကနားထောင်လို့မရဘူးသူက noise ပဲဟုတ်တယ်အဲ့ဒါအမှန်ဟိုဟောပေါ့ဟိုလေးလူရှူထားလိုက်တော့တာဘာကြောင့်လဲဆိုတော့အတော်လားဘာကြောင့်ဟုတ်ကဲ့ပြီပြီဘာသာရေတော့ဟိုကျွန်တော်တို့ဟိုစကိုင်းတိုင်းအောင်အုပ်စုတွေဖြစ်တော့ဟုတ်ကဲ့ပြီပြီတော့ပြီတော့လောက်အဲ့တော့ကိုလောက်ဆရာရှိတာဆက်လုပ်မယ်ကျွန်တော်တို့ဘက်ကပေးထားရမယ်ကျွန်တော်တို့အစိုးရ UNG CRPH ဒီအုပ်ဖွဲ့စည်းတယ်ပရိုနာကပဲရှိမယ် channel တွေစကားပြောနားမထောင်နိုင်ဟုတ်ကဲ့ပါအဲ့တနေ့မှပါတယ်ဟိုပေါ့တနေ့မှသူတို့ကပဲရင်းရက်တော့ပါနေတယ်ဆိုတဲ့ပုံစံနဲ့ပြောနေတယ်အဲ့တပ်ပါတိအုပ်စုအဲ့လူတွေစကားကျွန်တော်ကြည့်လည်းမကြည့်ဘူးဟိုင်းလုပ်တယ်တက်လာရင်လေးပေါ်မှာပဲတိုက်ရဲဖွဲ့ဟုတ်ကဲ့ပါသူရဲ့ဆောင်ဖို့ကွာရှိတာကိုအယူကြီးကိုငွေမရောက်ရေတို့အေးတဲ့အိုးအဲ့အဲ့အလိုတွေပြောခဲ့တယ်ဆရာဒီတပ်ပတ်တီဦးစုကအယူကြီးလက်ထက်ကိုငွေမရောက်ရှိရေတို့အေးအဲ့တော့ဒါသူရဲ့ပြောပြဆရာသူရဲ့စေတနာလေးဟုတ်ကဲ့တော်လိုင်းတော့သူရဲ့စေတနာနဲ့ရှင်းနေတာပဲအဲ့တော့ဟိုဆွေးကျွန်တော်တို့ပေါ်ရှင်းလျှောက်တာလေးဆွေးကမဆွေးနေစီကြတော့ဘူးဆရာအဲ့သူတို့ရဲ့လူတန်းစားတရားနေတယ်ကိုလေသူတို့စစ်ကောင်စီရဲ့ချက်ကိုကျွန်တော်တို့ကညှဉ်းညက်တဲ့လူတွေလို့တတ်မှတ်ထားတယ်ဟုတ်ကဲ့ပါစစ်ကောင်စီဘာကြောင့်ဟိုအကျန့်ဖို့တွေဆိုရင်တော့မှဒါသူတို့ရဲ့ဟိုဟာသူတို့ရက်တည်တဲ့ဖက်စတန်ပွိုက်ကိုရေဝုံဝုံပြချပြထားပြီးသားလေဟုတ်ကဲ့သူတို့တွေကအခု
တော်လိုင်းကြီးလုံနေတယ်လဲပြောတယ်ပြီးတော့တော်လိုင်းကြီးလုံနေတဲ့ခေါင်းဆောင်ဥဆောင်ဖွဲ့တွေကိုလည်းတိုက်ခိုက်ပြီးတာအဲ့တော့အယုတ်ကြီးလက်ထက်ဝင်ပြည့်ရေတုတ်အေးဆိုတဲ့ဖွဲ့ကိုကျွန်တော်တို့ကစကြရအောင်ကြီးခဲ့တာဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဒါပေါ်ဒါတော့ဟိုကျွန်တော်ပြောလိုက်ပါဒါဒီနေ့ကတော့အဲ့ဒီခုနက message လေးပေးခြင်းလို့အဲ့ဒီခုနကအဟိုလက်ထက်တက်ပတ်ဖို့တက်တန်းလေးအယုတ်ကြီးရုံးကိုစရရုံးကနေတုတ်ပေးလို့ရပါရတော့မယ်အကြခင်ပါဗောနော်အခုပြောချင်တဲ့ message ကကိုရီးယားမှာသမ္မတအပြောင်းလဲဖြစ်တာဖြစ်တဲ့အတွက်အဲ့ဒီသမ္မတကြီးကနေဒီမိုကရက်တစ်ပါတီကအာဏာရသွားပြီဖြစ်တဲ့အတွက်မကြခင်ကိုရီးယားမှာရှိတဲ့ NUG ရုံးကနေပြီးတော့ကိုရီးယားတာမတ်ကြီးကနေ message ပေးပါတယ်မြန်မာနိုင်ငံသားတွေ passport သက်တမ်းတိုးဖို့ဖြစ်နိုင်တော့မယ်ဖြစ်နိုင်တော့မယ်ဗောနော်ဖြစ်မယ်လို့မပြောသေးဘူးဖြစ်နိုင်တော့မယ်မျှော်လင့်ချက်ရှိလာပြီဆိုပြီးတော့ပြောသွားတယ်ဆိုတဲ့အကြောင်းကို message ပေးတာလုတ်ပေးနိုင်တော့မယ်လို့ပြောတယ်ဆရာလုတ်ပေးနိုင်တော့မယ်မကြခင်မကြခင်လုတ်ပေးနိုင်တော့မယ်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့လိုပြောတယ်ဆရာဒါတော့ fault တော့မဟုတ်ဖြစ်မဖြစ်နိုင်ဘူးဘာကြောင့်အဲဒီကျွန်တော်တို့ရဲ့တာမတ်ကြီးကစကားကိုရမ်းပြီးပြောတတ်တယ်ဆရာဟုတ်ကဲ့ပါဘာမှတော့မကြောက်ဘူးဆရာတို့ပြောလာလာတော့ကပြောထားတဲ့အတိုင်းပဲလာခဲ့ပါဒုက္ခဟုတ်ကဲ့ဒုက္ခလာခဲ့ပါလာခဲ့ပါဟိုဒီမှာနိုင်ငံသားတွေကျွန်တော်တို့ဒီမှာနိုင်ငံသားတွေဂျုံးမှာဘုန်းကြီးလာတော့ပါငြင်းနေလာကြတော့ဖွင့်ထားပါတယ်ဆိုပြီးတော့ဒီနေ့လည်းပြောရတယ်ဆရာအဲဆရာတို့လာပြီးတော့လာလည်ပြီးတော့ပြောရတဲ့ရက်လက်လုပ်ခဲ့ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာအခုညတော့ပါဂျုံးကိုလာခဲ့ပါလူလူတစ်တစ်လာခဲ့ပါဟုတ်ကဲ့ပါဒီကိုရီးယားမှာရှိတဲ့တာမတ်ကြီးကသဘောကောင်းပါတယ်သူလည်းစူးစမ်းပြီးလုပ်ပေးမယ်သူ့ရုံးအကူကြီးလာတောင်းမှာကျွန်တော်နဲ့တွေ့တဲ့ကသူပြောပါတယ်เนาะအကူကြီးတတောင်းမှာသူတို့တက်နိုင်တာအကူကြီးမှာပါဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ဈေးဟောပေါ့ဒီမှာရှိတဲ့လူကြီးအနေနဲ့ဆိုရင်နဲတယ်ဆိုပေမဲ့လည်းဒီနေ့အားတော်တော်များတယ်မထင်ထားဘူးဆရာကိုရီးယားကတက်ကိုတက်ကြွတာအဓိကကိုရီးယားရဲ့ဒီ one day challenge ကကျွန်တော်တို့ကဘာမှာဘယ်သူမှလိုက်မမိပါဘူးအဲ့တော့အဲ့လို one day challenge ရဲ့အဖွဲ့အစည်းဥဆောင်နေတဲ့အဖွဲ့အစည်းတွေကလူတွေကို NUC မှာကိုယ်စားလှယ်ပေးတယ်ဆိုတာလူကြားလို့ကောင်းတယ်ဗျာဟုတ်တယ်မလားလူကြားလို့ကောင်းတယ်အခုကဘာမှမရှိတဲ့လူတွေကအခုလိုကန့်လန့်တိုက်နေတဲ့လူကတော့ sorry ပဲဒါကိုကျွန်တော်ဒီနေ့ထောက်ပြနေတာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာကျေးဇူးပါကျေးဇူးပါနော်ဟုတ်ကဲ့ပါကျေးဇူးပါအဲ့တော့ကျေးဇူးအများကြီးတင်ပါတယ်เนาะကျေးဇူးအများကြီးတင်ပါတယ်ဒါဒီဒီအခုလိုဝင်ရောက်ဆွေးနွေးပေးတဲ့ကိုရီးယားကညီကိုလည်းကျေးဇူးတင်ပါတယ်အခုသူပေးတဲ့သတင်းကဒီနေ့တို့ကိုရီးယားနိုင်ငံဘူဖြောင်းမြို့ပေါ့เนาะဘူဖြောင်းဆိုတာကျွန်တော်တို့ဆိုးမြို့နားမှာရှိပါတယ်မြန်မာတွေအများဆုံးရှိတဲ့နေရာပါအဲ့မှာတို့ဒေါ်လာတကြံလောက်ပါတယ်တဲ့အဲ့မှာတို့လက်မှတ်တွေလည်းအကုန်ရောင်းကုန်သွားပါတယ်တဲ့ပြီးတော့ one day challenge မြန်မာတွေလည်းအများကြီးတိုးလာပါတယ်တဲ့ပြီးအဲ့ဒီမှာအဲ့ဒီအခမ်းအနားမှာကိုရီးယားရောက်ဒီအန်နူဂျီကိုစလေကြီးကဒီကိုရီးယားနိုင်ငံမှာနိုင်ငံရေးအပြောင်းလဲဖြစ်တယ်အခုနိုင်ွားတဲ့ဒီအစိုးရကဒီမိုကရက်တစ်အစိုးရဖြစ်တာဖြစ်တဲ့အတွက်ဒီကျွန်တော်တို့နဲ့ပို့ပြီးအဆင်ပြေတယ်ဒါကြောင့်တို့လည်းဒီအန်နူဂျီအစိုးရအနေနဲ့ကိုရီးယားမှာရှိတဲ့အန်နူဂျီရုံးအနေနဲ့တို့လည်းစူးစမ်းနေတာဖြစ်တဲ့အတွက်တို့ကိုရီးယားရောက်အန်နူဂျီရုံးမှာမြန်မာပတ်စုများကိုတက်တန်းတိုးပေးနိုင်အောင်တို့စူးစမ်းနေတာနီးစပ်လာပြီပေါ့ဗျာနော်ဖြစ်လာနိုင်တော့မယ်ပေါ့အဲ့ဒီသတင်းစကားကိုပြောပါတယ်ဆိုပြီးတော့သူကလာပြီးဝေမျှပေးတာပါမဖြစ်သေးဘူးနော်ဖြစ်လာတော့မယ်လို့ပြောတာအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကိုရီးယားနိုင်ငံကအများကြီးဒါဒီကျွန်တော်ဒေါ်လာရေးမှာရှေ့ကနေဥဆောင်ပြီးတော့ဒီထောက်ပံ့နေတဲ့လူတွေပါကိုရီးယားနိုင်ငံမှာရှိတဲ့ကျွန်တော်ကိုယ်တိုင်မျက်စိနဲ့တွေ့ခဲ့ပါတယ်လူငယ်လေးတွေပေါ့အထူးဖြင့်စကိုင်းသားလေးတွေပါနော်မြေကျန်သားတွေပြုတ်ပုံများတယ်အဲ့ဒီကလေးငယ်လေးတွေကအပတ်တိုင်းစနေနေ့တိုင်းမဟုတ်တရင်ခွနေ့တိုင်းတရရမှာအဲ့ဒီဘူပြောင်းဘူတာယုံရှိမှာသူတို့ဒီဘူလိပြောမယ်ရမုံငွေရှာတာကိုတရမှာမပြတ်သေးတပတ်မှာမပြတ်သေးပါဘူးအဲ့လောက်ထိသူတို့အလုတ်တစ်ဖက်မှာအားတဲ့ကြားတဲ့ကနေတကယ်လုပ်ပြီးခဲ့တဲ့တကယ်လူငယ်လေးတွေပါစကိုင်းသားတွေများပါတယ်နောက်တခြားတနိုင်ငံလုံးကလူတွေပဲပါတယ်ကိုရီးယားကညီပါတယ်ဒါကြောင့်ကိုရီးယားကတော့ကျွန်တော်တို့နေဦးဒေါ်လာရေးမှာစံပြလဲဖြစ်ပါတယ်အဲ့တော့ဒီအဓိကကတော့ကျွန်တော်တို့ PIF မမ်မာများများလေးဝင်ပြီးကြားစီခြင်းပါတယ်เนาะ PIF မမ်မာကဒေါ်လာရေးအတွက်အလွန်အမတန်အရေးကြီးပါတယ်အခုဒီကျွန်တော်လည်းဦးပြည်ဦးလေးသတင်းကိုကြားနေရတယ်ဗျာသိလားပြည်ဦးလေးကိုသတင်းဦးဒီမှာတက်နေတယ်ကျွန်တော်လည်းမလိုက်ပြောနေတယ်ဆိုတော့မတွေ့ရပါဘူးအဲ့တော့ကျွန်တော်တစ်ချက်ကြည့်လိုက်ပါမယ်သတင်းများတက်နေလာပေါ့เนาะမြေမျိုးကိုတီးနေပြီတဲ့
breaking news ပါတဲ့ပြည်ဦးလေးမျိုးတွေပောက်ကွဲသားများစတိုက်ထွက်ပေါ်နေတယ်။အိမ်တော်ကိုပုံချတဲ့တင်တဲ့အခုမျိုးပြည်တော်မြန်မာရှိပြည်ဦးလူမျိုးတွေနဲ့ယနေ့ည9:16မိနစ်မှာဆိုင်ကျဲလောင်တိပောက်ကွဲသားများအကြေရေ20နဲ့ချီပြီးကြားကြအောင်ဒေသခံများပြောတယ်တဲ့။ည9နဲ့ခွဲလောင်ဆိုင်ပောက်ကွဲနေတာစတိုက်ပောက်ကွဲနေစတိုက်ပောက်နေတယ်တမျိုးလုံးပောက်ကွဲနေတာနေရာနဲ့လောက်ပဲအခုချိန်ဒီည10တိုင်းအတိပောက်နေတယ်။ပြည်ဦးလင်ရှိအိန္ဒိယနေရာနဲ့ DSC ကြောင်းကြီးအမှတ်19ရက်ကွယ်အနည်းတွေပောက်ကွဲနေသူပြောတယ်အိန္ဒိယကိုဘုံချတယ်လို့ထင်တယ်အခုမီးပွင့်နေတာကိုမြင်နေရတယ်အရန်ကိုပြင်းတဲ့ပောက်ကွဲသံမှာအိန္ဒိယတောင်တုံပါတယ်တမျိုးလုံးကနေကြားနေရတယ်အိန္ဒိယတောင်ကလည်းတမျိုးလုံးကသိနေရတယ်ပောက်ကွဲမှုကြောင့်ထိခိုက်စေတဲ့ပောက်ကွဲမှုဖြစ်ပေါ်တော့နေရာစသည့်အခြေအနေကသိစေမသိရှိရပောက်ကွဲသံတွေဇက်တိုက်ကြားနေရတာလက်နက်ကြီးပစ်တာလားပါလားတော့မသိဘူးပြင်းဦးလေးမြို့ရေချမ်းအိုးကြီးရွာနေဒီတိုင်းသူတို့ကပြောတယ်ပြင်းဦးလေးမျိုးတွေစက်တက်ကုတ်တော့ပါညာဒီနေ့ထူးခြားမှုကစစ်တက်လေးရင်နေရပြင်းဦးလေးတော့အမှတနေကိုပြန်နေတယ်အခုညပောက်ကွဲတန်လေးကစစ်တက်က6ပြစ်တာလည်းဖြစ်နိုင်တယ်အေဘီလာအဲ့ဒါကိုပြောပါတာเนาะဒါပြင်းဦးလေးအနေထားเนาะပြင်းဦးလေးမှာပောက်ကွဲမှုဖြစ်နေတယ်တဲ့ဒါက People Spring ကနေတက်တာပါအဲခစ်တင်မှာလည်းကြည့်လိုက်ပါမယ်ကျွန်တော်တို့ကဒါပဲဒီသတင်းတွေပဲအာရုံပြုကြည့်တယ် Breaking newဂျပန်မင်းအွန်လိုင်းရောက်ရှိနေအားယူနေသောပြင်းဦးလေးတွင်ယင်းညပိုင်း short tight တုံးပြစ်ခတ်မှုများဖြစ်ပေါ်နေပြီးစစ်တပ်ကတို့တဲသူကြားရောက်ပေါက်ကွဲအပြန်လန်ပြစ်ခတ်တံများကြားရတယ်။ဒါကခစ်တဲ့သတင်းပါပါနော်။ဒီခစ်တဲ့သတင်းဌာနတို့အခုလိုကျွန်တော်ပြောဆိုပေးတာကိုခွင့်ပြုပေးပါနော်။ဒါအကြံဖက်မင်းအွန်လိုင်းရောက်ရှိနေအားယူနေသောပြင်းဦးလေးတွင်ယင်းညပိုင်း short tight တုံးပြစ်ခတ်တံများဇက်တိုက်ကြားနေရပြီးစစ်တပ်ကတို့ဝင်းတဲသူလည်းကြရောက်ပောက်ကွဲမှုရှိကအပြန်လည်ပြစ်ခတ်တံများကြားနေရကြောင်းပြင်းလီမျိုးမှပြည်သူများကရေကုန်ခိတဲ့တဲ့ဌာနတို့ပြောဆိုသည်အေပီလာ14ရက်နေ့ည9:18မိနစ်အချိန်မှစတင်၍ပြင်းဦးလေးစစ်တပ်ကတို့သို့ဦးတည်သော short tight တုံးပြစ်ခတ်တံများကြားရပြီးစစ်တပ်ကတို့ဝင်းအတွင်းတွင်လည်း short tight တုံးနှလုံးထဲမှနေကြရောက်ပောက်ကွဲခဲ့ကြောင်း short tight တုံးပောက်ကွဲတံများနဲ့အတူအပြန်လည်ပြစ်ခတ်တံများလည်းကြားရကြောင်းဒေသပြည်သူများကပြောဆိုကြသည်အခုတက်တီဆိုရင်ပြစ်နေတာ short tight တုံး၈လုံးလောက်ရှိနေပြီမနစ်ပိုင်းပိုင်းချပြီး short tight တုံးတွေထွက်နေတာစစ်တပ်ကသူဝင်းတဲ့ကလည်းတန်တဲ့တွေနဲ့ပြန်ပြစ်နေတယ်အပြင်ကလည်းပြစ်တန်နေကြရတယ်အခြေအနေကတော့ပြင်းမှုတွေတမျိုးလုံးညံနေတာပဲ DSC တကြံမတ်တပ်မှာမနစ်ပြန်မင်းအောင်လိုက်လာဖို့ရှိတယ်လို့ပြောနေတယ်ဟုတ်ပြင်းဦးလင်မျိုးမှာစစ်တပ်နဲ့နှိဆက်သောသတင်းရင်းများကသတင်းရင်းမြစ်များကရန်ကုန်ခေတ္တတင်းတနာတို့ပြောဆိုသည်ဒါတလို့စစ်ကောင်စီတပ်ပံမှာစစ်ကားတချို့ပြင်းဦးလေးစစ်တပ်ကူတို့ဘက်သို့ဥတီရေမောင်းနှင်သွားပြီးစစ်တပ်ကူတို့ဝင်းတွင်းတွင်လည်းဂိတ်တကားများကိုလက်နက်ကင်ဆောင်၍ဂိတ်တကားများသို့လက်နက်ကင်ဆောင်၍စစ်သားများပြေးလွှားနေကြကြောင်းသိရှိရသည်။အကြက်ဖက်မင်းအောင်လှိုင်သည်ပြင်းဦးလေးတွင်ရောက်ရှိနားယူနေပြီးသူနှင့်အတူစစ်ဗိုလ်ချုပ်များကိုခေါ်ဆောင်၍တပ်မတော်အုပ်ချုပ်မှုတင်နန်းကြောင်းတွင်နေထိုင်ကြကြောင်းသိရှိရသည်။ဒါကခေတ္တရဲ့သတင်းဌာနပါဒါကျွန်တော်တို့ကိုးကားနေတဲ့သတင်းဌာနတွေပါဘာမာ VJ ကိုကြည့်ပါမယ်ဘာမာ VJ မှာမပါသေးပါဘူးเนาะမစ္စမမှာတက်ပြီလားမစ္စမမှာလည်းမတက်သေးပါဘူးမစ္စမအေယာဝရီမှာလည်းမတက်သေးပါဘူးเนาะအဓိက Spring တော့เนาะ People Spring နဲ့ပြည်သူຫນွေဦးပေါ့ People Spring ဆိုတာเนาะ People Spring နဲ့ခစ်တင်မှာပဲတက်ပါသေးတယ်အဲ့တော့ဒါကဒီနေ့နောက်ဆုံးဖြစ်စင်ပါเนาะကျေးဇူးများကြီးတင်ပါတယ်เนาะအဲ့တော့မိသားစုတော်တော်များများတော့ဒီရက်ပိုင်းမှာပြင်ကလေးမှာရှိနေမှာအမှန်ပါပဲဒါပေမဲ့တို့ကသူတို့ရဲ့စီရေးပြမှတ်ရှိမှာပေါ့เนาะကျွန်တော်တို့အချိန်တိုင်းသတင်းထုတ်ပြန်ပါပါเนาะကျွန်တော်တို့ကဘာမှတကြူပြောစရာအကြောင်းလည်းမရှိဘူးလေကျွန်တော်တို့သိလည်းမသိပါဘူးအဲ့တော့အခုဒါခစ်စ်ကျွန်တော်တို့ကိုးကားနေတဲ့ခစ်စ်ရဲ့ Spring People Spring ရဲ့ပဲကျွန်တော်သတင်းသူတို့ဒီသတင်းဌာနတစ်ခုကကျွန်တော်တို့ရဲ့တကယ်သတင်းဌာနအားကိုရတဲ့သတင်းဌာနတစ်ခုပါเนาะအဲ့တော့အဲ့ဒီသတင်းရသတင်းထုတ်ပြန်တာကိုကျွန်တော်ဖတ်ပြလိုက်တာပါအဲ့တော့ People Spring သတင်းဌာနကိုခစ်စ်သတင်းဌာနကိုကျွန်တော်ကခွင့်ပြုချက်တောင်းပါတယ်ကျွန်တော်တို့ရဲ့သတင်းကိုဖတ်ပြတာပါအဲ့တော့ PRF ဒီကိုများဝင်ပေးကြပါเนาะပတ်စံရှိမှလို့ရတာပါเนาะဒီနောက်တစ်ခုကစီးလုံးကြပါညီညွတ်ကြပါကျွန်တော်အမြဲတမ်းပြောနေတဲ့ triangle ရှိပါတယ်ပတ်စံ money ကထိတ်ဆုံးမှရှိတယ်ပြီးတော့ဒီဘက်မှာအင်အားဒီဘက်မှာစီးလုံးယူ
ဒီ3ခုနဲ့ပဲကျွန်တော်ဒီဒေါ်လာယူနိုင်မှာเนาะအဲ့တော့ဆူညံတန်တွေကတော့အများကြီးရှိပါတယ်အဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်အခုလိုဝင်ရောက်ဆွေးနွေးပေးတဲ့ကိုရီးယားကျွန်တော်ညီကိုတော်ကိုလည်းကျေးဇူးအဲ့တော်ကြီးကိုလည်းကျေးဇူးတင်ပါတယ်တခြားလူများအားလုံးကိုလည်းကျေးဇူးတင်ပါတယ်နောက်အခုလိုမိကုန်းနေမိပေးကြတဲ့လူများအားလုံးကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်တို့ရန်ကုန်မန္တလေးမှာ PDF ဖွဲ့ထားပြီသားလေးတက်ရင်နေရှိပါတယ် NUG လုတ်ပေးထားပါတယ်တို့ NUG ကအကုန်လုံးမှာဘာလို့တော့တို့ဆေးဟာနာရှင်ကိုအမြင့်ဖြုံမှာနော်လုတ်เสียကြည့်တာလုတ်နေပါတယ်အလုံးမင်္ဂလာပါရော PIA မမမြန်မာထည့်ပေးပါအဲ့ဒါဆိုကျွန်တော်မြန်မာဖွဲ့ပေးနိုင်မှာပါနော် PIA မမလေးတွေထည့်ပေးကြပါခင်ဗျာကျေးဇူးများကြည့်တင်ပါတယ်သူကိုအရှင်မိမယ်လို့ဆိုရင်ကောင်းပါအောင်ဟုတ်ကဲ့ပါဒါတော့စောက်ကြည့်ကြတာပေါ့နော်အမေပြုတ်တရင်နားဆွင့်လိုက်ပါဦးနော်အားလုံးမင်္ဂလာပါကျွန်တော်လည်းနားဆွင့်လိုက်ပါဦးမယ်ထူးခြားရင်တော့တကယ်လို့ဟိုလက်ဖက်လျှောက်တရင်လိုမျိုးပေါ့နော်ထူးခြားတဲ့တရင်ပါပြီဆိုရင်တော့ကျွန်တော်လည်းချက်ချင်းလိုက်တက်ပြောပြပါမယ်နော်လက်ဖက်လျှောက်တရင်တော့ကကျွန်တော်တို့အဲ့လိုပဲထူးခြားတဲ့ confirmation တရင်ရလို့ကျွန်တော်ချက်ချင်းလိုက်တက်ပြောပြပါတယ်ကျေးဇူးများကြီးတင်ပါတယ်